ပြည့်တဲ့တော့တပြည့်နေပါတော့အဲ့ဒါ3နာရီနဲ့3မိနစ်ဖြစ်သွားပြီပါတော့ဒီကောင်နဲ့ဖြစ်သွားမှာပေါ့နော်ဆရာလက်စတော့4နာရီနဲ့3မိနစ်လောက်ဒီမော့နော်ဟောရမှာကတော့တနည်းအသက်ပဲပေါ့တနည်းအသက်အဝါဆိုလမ်းဆုံးနားရနေရစားပြီးပေါ်ခဲ့တယ်အတ္တလက္ခဏာကြောင့်အတ္တလက္ခဏာကိုဝိရဏေပိသလအတ္တလက္ခဏာတက်ချင်တာကြောင့်ဘယ်သူမှမချုပ်ရတော့ဘူးအတ္တလက္ခဏာကိုဘယ်သူမှမချုပ်နိုင်ခဲ့ကြတော့မယူနိုင်လို့အတ္တလက္ခဏာကိုမယူဘဲနေကြသလားလို့ဆိုတော့အတ္တလက္ခဏာမဟုတ်တဲ့ဟာတွေကိုအတ္တလက္ခဏာဖြစ်တယ်ဆိုလို့ไอ้ตัวตัวเนี่ยปูปิมาโกเนี่ยครับเอาดูรู้สึกว่าอนัตตลักษณะโกเอ่อพุทธภาษาหมายก็ได้อยู่เนี่ยอะไรก็ได้เนาะแต่แม้อนัตตลักษณะโกอนัตตลักษณะโตสัตว์ทั้งหมดปฏิได้ขนาดก็อนัตตลักษณะโกมาไม่อยู่ไหนมาไม่อยู่ไหนในขณะจะไม่อยู่ไว้นี่ล่ะรู้สึกอนัตตลักษณะโกဘုရားဝါသာမှာအနတ္တကတော့ကျုပ်တနည်းတော့ဖြစ်ခဲ့တယ်ကျုပ်တို့အမေတို့ဆိုရင်ရောင်းရင်တော့ရုပ်ကိုယ်တို့ကနတ္တလို့ကြောင်းကြောင်းတော့မှန်ပါဗျာလမ်းသွားရင်လည်းလုပ်ကလေးတတ်ရတယ်ဖြစ်ဖြစ်ကျင်းမကြလိုက်တယ်ဟောတတ်တာဒီတော့ကြားရတော့နော်ဒါစင်တို့အတော်ကြီးလေးကျက်ထားတာဖြစ်ပါတော့အဲသူကိုရောင်းပြီးဆိုရင်အမလေးတို့မေးတို့အဲဒီလိုမျိုးလိုရောင်းတာအဲ့လိုမျိုးပဲနဲ့အနတ္တလို့ရောင်းတယ်လို့ဆိုတာတော်ကြီးလေးချက်ပါလို့ဒါလို့ပြောကြတယ်ပေါ့နော်အဲတကယ်တော့အဲ့လိုမျိုးလို့ပြင့်ပြေးတဲ့ပုံစံကတော့အဲသူတို့ရဲ့အနတ္တလက္ခဏာကိုသိလို့ဒါလို့ပြောနေသူသိပြတော့မသိတဲ့ level လို့ပြပြရတော့ဆိုတော့ဟုတ်တာအနတ္တလက္ခဏာဟုတ်တာအနတ္တလက္ခဏာဟုတ်တယ်လို့သိပြီးလို့ပြပြရပါတော့သူကအနတ္တလက္ခဏာမဟုတ်တာကိုပြောလို့လဲဆိုတော့ဒီကိုကြီးဆိုတဲ့ကအနတ္တဟုတ်တော့သူတို့ကိုကြီးဟာအနတ္တကြီးဆိုတော့သင်ပြတာပေါ့နော်သူတို့ကိုကြီးတာမဟုတ်ဘဲနဲ့ဘာဖြစ်ဖြစ်အကုန်လုံးကတော့ပြင်အနတ္တတွေကြီးတယ်ပဲလို့ပြောတဲ့ပုံရနော်အနတ္တဆိုတာသိသိချာချာဘယ်ဘက်ဆရာတွေကသိသိခါကနေကြီးပြတာမှာဆိုလို့ရှိရင်အကုန်လုံးတခါတည်းသူကြည့်တဲ့ရာကိုအမှုတ်ကြည့်ပြီးတော့တာသိတဲ့နေပုံကြည့်တာပေါ့ဗျာတန်တိုးကြီးကိုပုံတော့ပဲကြည့်နေပါဘူးလေနော်ဟုတ်ပါဗျာအဲစစ်သားတိုးကြီးလည်းပဲသူပုံကြည့်နေပါဘူးလူလုံးကြီးကိုလည်းပဲအမှုတ်ကြည့်နေပါဘူးပုံမကြည့်နိုင်ဘူးလို့သိတဲ့နေပြီးတော့လူကြီးကိုလည်းအမှုတ်ကြည့်ရတာပဲနော်ဟုတ်ပါဗျာအဲ့လိုပဲစစ်သားတိုးကြီးလည်းပဲသိကနေပြီးတော့အမှုတ်ကြည့်လိုက်အမှုတ်ကြည့်ရတာပေါ့နော်အဲ့လိုပဲဒီတတုံးကြီးကိုဟုတ်ကြည့်လေရတာပဲပေါ့နော်သူတို့ရဲ့အရှားတဲ့အကရာကဆရာဖဆွဲဆရာကြီးတယောက်ဖြစ်တယ်ဆိုတော့ပေါ်ရတဲ့တောက်ပဲတာကြီးကကျော်တာပြောတယ်ကနော်အဲ့ဆရာဖဆိုတာတိုးကြိုကြားတယ်ဗျာနော်တရားလောကမှာတော့တိုးတော့ကိုကြိုကြားတယ်သူကတရားလည်းပဲသမထကူတီဘောရပါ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 နဲ့ကိုဟောတတ်တယ်ပေါ့ဗျာအဲ့တော့သူ့ဟာကိုလည်းတော့ကြိုက်ကြတယ်ကွာသူတွေကပေါ့နော်သူကသူတို့ရွာပဲတင်ပြရမထွန်းအားပါဘူးရိယက်တွေပဲထွန်းအားတာဆိုတဲ့ခါကျတော့အဲသူတို့ရွာနာအိတ်တိန်ကတခါကြီးတယောက်သူတို့သူတို့နေချင်းပါပဲတကယ်ချင်းဆိုတာသူတို့လူမျိုးလူတွေတော့တွဲပြီးမိုက်ခေချရတဲ့ဆိုရပါပါတယ်သူပေါ့ဗျာတကယ်လည်းသူကတော့မိုက်တဲ့ပုံရှိပါတယ်ဟုတ်တယ်ဆိုရင်ပဲတွားရတတ်တရားတို့ဒီလိုပို့နေတာတို့ဒီလိုတော့မလုပ်တော့ပါဘူးအဲသူမိဘနဲ့သူနဲ့ဆိုရင်သူမိဘကိုသူသိနိုင်အဲသူသိရိုက်ရပေါ့နော်အဲအဲ့လိုမျိုးလို့နဲ့အဲသူကလက်ရင်နေတဲ့သူဘုရားတော်သူတို့အဖေနဲ့သူချောက်ပြီးတော့လက်ရင်တဲ့အဲဒီတိုင်းမဲ့သူဘာမှမကောင်းတာမဟုတ်တာတော့မလုပ်တော့တာတွေ့ရပါအဲ့ဒါပဲသူတို့ဒီရပ်ပြီးနောက်ပိုင်းလောက်ရောက်တဲ့ခါကျမှ
သူအိမ်ရဲ့အရှိဘနာအိမ်ကိမှာတခြားရွာကနေပြီးတော့လာပြီးနေတဲ့လူတယောက်ရဲ့ကျုပ်ရွာမှာလာနေတဲ့လူတယောက်ရဲ့ပါအဲရွာနေတာနေတဲ့အဲရွာပုံနေပေါ့ဗျာဟိုကနာတို့ကျော်ရုပ်ဆွဲဟာတွေကိုဘာတခါကြီးခလန်းဖြစ်တဲ့တော်ရရတဲ့တဲ့အဲအဲကြီးခလန်းဖြစ်တဲ့တော်ရရတဲ့တဲ့မှာသူအခြေပြုတ်နေနေအဲဆက်နေရနေတာပေါ့နော်နေပြီးတော့သူကတခါလေအာဒီအောင်နေတာပေါ့နော်အဲသူဝိမာဒီအောင်နေသူကတော့ဘုလုတ်ဒီလုတ်ကလေးတွေလုတ်ပါတယ်ဆရာတွေဒါတွေသိချပေးရမလားပါလားပေါ့နော်ဘုသူတားလည်းချီုံရပါတယ်ဆိုအဲအဲ့လိုနဲ့အဲ့လူရဲ့သားအကြီးလုတ်တဲ့သူကသူချက်ဆက်ကြီးအဲသူကအဲ့ဒီလူရဲ့အခြေပနာဝိုင်းနေရအိမ်မှာနေဘယ်လိုပြိပတ်ပြတာလဲသူအဲ့လူကနခုတ်လိုက်တာပြီးတော့ဒီမသွားရှာဖို့ဟုတ်သူကလေးရစိတ်သူကထောင်ကြတာပေါ့တင်းကြမှာ၃လနဲ့တော့ကြာသွားတယ်ခင်ဗျာတော့အဲဆိုလိုတာတော့ဖြင့်အဲအဲ့လူမျိုးလိုဖြစ်သွားတယ်ပေါ့ဗျာတော့အဲသူကဆိုလို့ရှိရင်အဲ့လိုသာငယ်ငယ်တော့မိုက်တာပေါ့ကြီးတော့လည်းအဲမိုက်တော့မိုက်တာပေါ့တော့လုပ်ဖို့မလိဘူးတိုင်းမှာမအောင်တော့ပေါ့ခုနအားလေးတစ်ခုပဲလုပ်တာကြီးပါတော့တဲ့အဲသူရဲ့နလန်းညုံတို့ဆိုတဲ့သာဝတ္ထိနဲ့ဆင်းတော့ဖတ်တယ်သူကအတန်ကလည်းပဲပါပါကြီးနဲ့လူလုံးလူထဲကလည်းကောင်းကောင်းကြီးနဲ့ပဲသူကလည်းပါတယ်ဟုတ်တော့အဲအဲ့လိုမျိုးဆိုတော့နလန်းညုံဆိုတာသူဖတ်လို့ကြားဘူးတဲ့သူလိုလည်းပဲအဲသူဖတ်လို့ကြားဘူးရနေနောက်တော့သာဝတ္ထိပါပါလေးတို့လည်းဖတ်ရတယ်ပေါ့တဲ့သူကဖတ်တတ်တော့ကောင်းတယ်တော်တော်ကိုကောင်းတယ်ဆိုတယ်အဲယုတ်သမီးတယောက်ကအဲသူကဟိုတဲ့ဆိုသွားမှာပေါ်တော့ပေါ့တရားရှာဖို့ရတော့ဘောရနေတော့ပေါ်တော့လည်းပဲနာမည်တော့ဟုတ်ရတရားညွန့်လို့သူတို့ဆိုတဲ့ဟာတွေကအခြေခံကလေဒီချာတော်တို့တာလီတော့မှလည်းပေါ်တော့တော့တရားထုတ်နေတယ်နော်အဲလို့ဆိုတော့တရားထုတ်တာတည်းဆိုတော့အဲ့ဒီတော့ပြရတယ်အေးတက်ကနေပြီးတော့လမ်းညွန့်တာပေါ့တရားလမ်းညွန့်တာပေါ့အဲတရားလမ်းညွန့်တဲ့သာအုပ်ကိုအဲ့ဒီကနာပြပါကြည့်တာပဲဗျာသူလည်းပဲတော်တော်ကောင်းတယ်လို့ပြောကြပါသူကကောင်းတယ်ဆိုတော့တကယ်ဝတ်ထုမြောက်လို့ကောင်းတယ်လို့ပြောလို့ရတော့ပုံသူ့ရဲ့ရေးသားတွေထဲမှာတိတက်လို့ဟာမျိုးလေးတွေတွေးကြိုးလို့ဟာမျိုးလေးတွေပုံရင်းတွေလည်းပါတယ်ဒီနေ့ကတော့အဲ့လိုနဲ့ရေးသားတာဆိုတော့သူလည်းတော်တော်လေးကြောက်ကြပါတယ်သူကလည်းပဲတကယ်ကိုတရားဟောလဲကြောက်ကြတယ်အိတ်ဖြာကြီးပြရဲ့သေသွားတဲ့အချက်သူဘုရားရှိခိုးဘုရားရဲ့အခြေအနေမှာလည်းလောက်ပါတယ်မြေမူနဲ့ရတော့နေဆက်လောက်ပါလောက်ဖြစ်တယ်အဲအဲ့ဒီမှာဘုရားတခါတဲ့တကယ်သူတို့အတင်းပင်ဖြစ်ပြီလားနေနေတာပါဘလောက်နေနေတယ်လဲဆိုတော့အဲ့ဒီကျွာကနေကန်လူတွေနဲ့ကိုကြံပြတယ်တယောက်တည်းသူတို့အဲ့ဒီနေတော့ဘုရားရဲ့ဟိုလာနေလိုက်တဲ့ခေါ်တဲ့အင်းတန်းဆိုလားတိုင်းတန်းဆိုလားသူနေနေတယ်တော့သူကအဲ့လူတွေကဟောဦးကျော်တို့ကသူတို့သိဖြစ်ခဲ့ဘူးတယ်လို့ပေါ့ဗျာအဲပြည်သူဘာသာဝါကြီးဗုဒ္ဓဘာသာလေးတွေကြွားတဲ့နေရာအောင်သာမျိုးလို့ပေါ့ဗျာတော့အဲခုနကဦးအောင်လင်းတို့လည်းပဲအဲ့လိုဟောရှိတယ်သူပဲအိုးသူတို့ရဲ့မိမျိုးရဲ့ဟိုမျိုးတွေသာပြောနော်အဲဒီပါယောက်ျားယောက်ျားရဲ့အခြေပဲထဲမှာတကယ်ဒီအခွင့်အရေးတော့ဝင်ထားတယ်ပြောစောပြီးတော့ကမ္ဘာဝါလေးတော့သိမ့်နာရဘူးလို့လားသိမ့်လေးရဘူးလို့လားရှိတယ်ပြောရမှာတည်းကြာတော့အဲ့ဒီမျိုးတွေဝယ်ထားတယ်ဝယ်ထားတာတယောက်ကိုဒီကျော်လည်းတစ်ကွက်ယူကြတယ်ကျော်လည်းနှစ်ကွက်ယူကြတယ်ပေါ့ဗျာအဲ့46ဆောက်ထဲမှာပေါ့တစ်ကွက်သာတော့သူလည်းပဲအဲ့ဒီကိုရောက်ခုတည်းရှိအောင်တစ်ဆောက်သွားခြင်းနဲ့သူတို့သွားကြည့်လိုက်တာဦးကြည့်ရကြတယ်စတော့ရွာရဲ့တောင်ပန်းလေးနှစ်ကွက်သုံးကွက်လောက်ပဲချထားလို့လူလေးအောင်းနေတာကြာပြီလားအဲရွာရဲ့တော်ဝင်နဲ့ကတော့ငွေလောက်ချရစီရွာလည်းပဲပဲကျင်းနေမှာတူတယ်။အောက်မိတာပေါ့နော်။တော်တော်ဝေးတယ်တော်ကြီးထဲမှာရောက်တာပေါ့နော်။အဲဘယ်လိုလုပ်ပြီးကြောမှာတူပါလို့ဆို။အဲသူစိတ်ကူးရင်လိုက်ကြတာပေါ့နော်။အဲတပည့်စုဘကမ္ဘာဝတီဝေကြတာဗျာနော်။ဒီမှာနောက်တော့အဲ့ဒါကြီးကိုပြန်တော့ကြောင်းနေလဲ။ပြန်ရောက်ပြီးသက်ဆန်တော့လှုပ်တာ။အဲ့ဒီကိုမလှုပ်တော့ဘဲနဲ့ကုကျုစုကြောင်းကသူတို့အိမ်ထဲမှာကြည့်ရတော့ကျုပ်တို့ကြောင်းနဲ့ပတိပိုးလေးတရားတော့မှာဝယ်ဖို့လို့သူတို့ညွှန်တော့ထားတာပေါ့ဗျာအဲသူတို့ဝယ်ကြည့်ကြတယ်ဦးရတာလည်းဆက်
တို့လက်ထဲတော့သိင်္ဂင်္ဂရာလောက်ရှိနေတဲ့ပုံရှိပါတယ်ဗျာတော့မအေးဝင်းတို့ပါလို့ဆိုရင်တို့လူကပုံရတော့ဝယ်တာလားမသိဘူးကျန်းလူကျင်တဲ့ခါကျဝန်ဆောင်ပြတောင်းတော့ဟိုလည်းပဲမမေးနိုင်သေးဘူးဖြစ်တာပေါ့ဗျာအဲတကယ်တော့လည်းပဲအဲကျွတ်တော့လည်းပဲအဲ့လိုကတော့တောင်းမနေနဲ့ပေါ့လို့ကိုပေးတော့တော့လွယ်ကူပေးထားတာပေါ့လားဘာလို့မဟုတ်ပဲနဲ့ပေါ့နော်သူကတော့အသေးဖွဲ့နေတာကျုပ်ကလည်းဒီလိုကတောင်းဝါဒီတနည်းအားဖြင့်သူ့နေစီချင်းပေါ့သူ့နေရင်တောင်းမှာပါတယ်လို့ပြောရမှာပေါ့နော်အဲတကယ်တိုင်းဆိုရင်တော့သူ့ချက်ပါလို့ဟိုတစ်ဆယ်မှာတယောက်ဖြစ်ဖြစ်မှာပေါ့နော်ဟောဟိုဒီမှာကမလူလဲတယောက်နှစ်ယောက်ဖြစ်ဖြစ်မှာပေါ့အန္တလီလဲတယောက်နှစ်ယောက်အခုဖြစ်တဲ့အတိုင်းပေါ့ဗျာဖြစ်ပေါ့အဲသူ့ဟာတွေကတကယ်မှန်ကန်းတဲ့ဆိုရင်သူ့ဟာတဲ့သူထဲ့လာပေါ့ပေါ့ကျဲလာပါပဲဒီဟုတ်ဆို तू ပြောနေပြီ तू ပြောတာဟုတ်တယ်လို့ရှင်ဟုတ်တယ်လို့ထင်တဲ့လူတွေက तू အနီးပါးလူတွေကလိုက်နာလာမှာပေါ့လား तू အနီးပါးလူတော့ तू ဘာမှရောက်မလုပ်နိုင်ဘူးလို့ဆိုတာတော့ဟုတ်တော့ तू နေအဲရံဖြစ်ဖို့ရံအတွက် तू နေတာပဲလို့တော့သူကအောင်းမိတယ်ကြာတော့သူတို့ကရောရေရံဖြစ်နေမှာပဲအဲ့မှာဟုတ်တော့အဲ့လိုမျိုးအထိကျုပ်နေတယ်မှာအောင်းမိပါလေဗျအဲ့ဒါကိုခုနကငါးဤတန်းဆလပါဆက်လို့ရတော့တကယ်စုနေတာဗျာသူတို့ကလေခုနှစ်အိတ်တက်လာနိုင်တက်လာအဲ့ဒါဥပဒေရောက်မှုတွေဗျာအကြောင်းလေဆရာကျောင်းကလည်းရှိသေးဗျာအဲ့ဒီဆရာကျောင်းရဲ့အထက်ပေါ်မှာတော့ဒါဆရာကြီးရဲ့တက္ကရာကစာပါကြီးရဲ့ရုပ်တုရှိတာဗျာဆရာရုပ်တုမဟုတ်ဘူးဟုတ်တော့သူတို့ကအတူတူလောက်တာဆရာစားတော့လေအတူတူစားဟုတ်တော့သူတို့ကတပေါင်းတည်းကိုနေနေတာဘုံလဲပြီးဆိုတဲ့သူတို့ငယ်ငယ်တော့ကိုရင်းနေနေပြောတဲ့အဖေပေါ်ဗျာတော့ကတော့ဘုံလုတ်ကြအဲ့တော့သူများတွေကပြောကြတယ်ကဘုံလုတ်ကြတာအဲ့လိုတွေမကဘူးလေသူတို့မရလဲသူများလဲကိုနေကိုမရသူနေပေါ်တော့အဲ့လိုများတောင်ဖြစ်တယ်လို့ဆိုတာမျိုးပြောတဲ့အဖြစ်ရောက်ခံရတယ်သူတို့လေဟုတ်တာမဟုတ်တာအထီးတော့မသိဘူးပေါ့ဗျာဘောလို့စတော့စီးပွားရေးတွေဘာတွေကအကုန်လုံးဘုံစနစ်ဖြစ်နေပြီဆိုရင်တော့လေဒါလည်းမပြောနိုင်ဘူးလို့ပြောရမှာပေါ့တော့အဲ့လိုမျိုးလို့ပြောရမှာပြန်တော့အဲ့တော့သူလိုတာတော့ဖြင့်ว่าคุณน่ะเสียบายเนี่ยยุบว่าดาโหครับครับยุบว่าโหเจ็ดเนี่ยว่าดาโหอย่างเนาะยุบว่าโหเจ็ดเนี่ยว่าดาสรยุบว่าดาเลยสรไอ้ไอ้สนิทนี่โหไปไส้ตั้วยามาเลยแต่เราสุขใจก็ตะเกียบผู้ด้วยเล็ดด้วยนิ้วขอเจ็ดเนี่ยสรไอ้นี่ดีตั้วสรမျိုးบ่เปียแต่ดูยောက်ตั้วมาเลยเปียตะเกียบแล้วไอ้ชายนี่ก็ยุบกูบลาติပြောซะเลยสิโนอนัตตากว่าကျုံကြီးထဲမှာဂျုံမုံနေထက်တာလို့ရှိတယ်။အဲဒီဂျုံမုံနေကဖောက်နေတာပေါ့လား။တကယ်တော့အဲ့ဒီအကြီးကဂျုံအကြီးကဖောက်နေတာမဟုတ်ဘူးပါပေါ့။အဲ့ဒီတည်းကဂျုံမုံနေကအများကြီးသူ့ပြီးနေတယ်လို့ပြောလို့ဖောက်နေတာပေါ့။အတို့ကိုယ်တွေမင်းတို့ကိုယ်တွေလည်းပါတယ်ပဲ။တကယ်တော့အဲ့လိုမျိုးလို့ကလတ်တီးပေါ့အတွင်းနဲ့ပါ။ကလတ်တီးပေါ့နော်။အဲဘုသူရဘောဒီရောဝါယောဝနကနာယတာဟောတာအတချစ်တဲ့ခါတဲ့အဲ့ဒီရုပ်တွေစူပေါင်းပြီးနေနေတဲ့စူပေါင်းချက်တွေပေါ့စူပေါင်းတာဟုတ်ပဲကလတ်လို့ခေါ်တယ်ဟုတ်ရတော့အဲ့လိုဆိုတော့ဒါကလတ်တွေအများကြီးသူ့နေတာတကယ်တော့အကောင်ကြီးမဟုတ်ဘူးဟောအနတ္တကြီးသူ့ဟောဗျာတော့အကောင်ကြီးကိုအကောင်ဖြတ်အကောင်ကြီးကိုအကောင်ဖြတ်တယ်ဆိုရင်အမုန်းလို့ဟုတ်တော့ဒီအမုန်းကိုတော့ဗာတော့ထပ်ပြီးသိသိအမုန်းကလေးကိုထပ်ပြီးခွဲလိုက်ပြီအဲ့ဆိုဝိဒပတူရမယ်ဘာဘောရမယ်ဒီတော့ဝါရောတက်ချင်ရင်ရပါတော့ဟုတ်လားဗျာဒီလိုစီမရှိတော့ဘူးဟုတ်လားအဲ့ပတူရဘောဒီတော့ဝါရောပြင်တော့ရှိတော့ဒီဝနာကနာရတာဟောတာပြင်ရှိတော့လို့ဆက်ကြတယ်အဲ့ဒါတွေကလည်းပတူရလည်းဖြစ်ပြီးပြတယ်ဘာဘောဒီတော့ဒီဝါရောတွေကဝနာတွေကနာတွေရတာတွေဟောတာတွေကလည်းဖြစ်ပြီးပြတယ်ဖြစ်ပြီးပြတယ်လို့ဆိုတယ်ကရှိတယ်ဗျာကလပ်ရှိပေါ်ရတော့အဲဒီကလပ်ပုံလေးရတော့ဒရက်ကလေးပဲပေါ့နော်ဒရက်ဆိုတာပါဠိလိုရတော့ပမာလိုရတော့ဒရက်လို့ပြောကြတာဗျပါဠိလိုရတော့ဓမ္မပေါ့နော်ဓမ္မဆိုတာအဲလူပမာလိုပြရမယ်ပုံရှိပါတယ်ဗျနော်အဲ့ဒါကိုအထဲလို့မပြမယ်နဲ့ဓမ္မကိုဒရက်လို့ဒါတွေကိုရရင်လုတ်ပြီးတကလားနောက်ကဘာကိုဘတ်တိုက်ကိုအတက်တက်လိုက်တော့အဲဒါတွေးရတာ
ပါတာတခါတော့သူပြစ်သွားတာပေါ့တော့တကယ်တော့ဓမ္မတော့ဓမ္မကိုပမာလို့မပြန်ချင်တော့ဒါကလို့ပြန်လိုက်တာရတော့ဒါကလို့ပြန်လိုက်မှာဘူးတော့မှသိပြဝီးသွားရောပြောကြတော့တကယ်တော့ဓမ္မဆိုတာထဲလို့ကောင်းပါတော့ထဲစရာတော့ကောင်းထဲလို့ပေါ့တော့ကောင်းစတဲ့စကားနဲ့ထဲစတဲ့စကားကတော့သူပဲလို့ပြောကြတော့အဲသူကြပါလို့အဲကဲလီတလုံးစင်နဲ့အထဲလေးပဲဟုတ်တော့အကောင်လေးတစ်ခါဖြစ်တော့အကောင်လေးပဲဒီဝနဲ့အဲဒီဝမရှိတဲ့အရာကိုဒါအကောင်နဲ့အထဲဒါပဲပြောတာပါမို့လားအဲဒီဝဆိုတော့သူကသူလှုပ်ရှားတဲ့ဘူးကောင်လေးတွေပဲဖြစ်ဖြစ်ကြက်ကောင်လေးတွေနဲ့ကောင်လေးတွေပဲဖြစ်ဖြစ်လူကောင်တွေပဲဖြစ်ဖြစ်သားကောင်တွေပဲဖြစ်ဖြစ်ဒါရီအကောင်တွေဖြစ်သွားတယ်အကောင်လို့ခေါ်တာဘသူ့ကိုခေါ်တာလဲဘုံလို့ပြောလို့ရှိရခုနဒီဝကောင်တွေကိုကောင်ခေါ်တာနော်ဒီဝမဟုတ်တဲ့အဲမြေပုံလေးတို့အဲကြောက်ပုံလေးတို့သာမုံလေးတို့ဆိုရင်တော့ဒရပ်ပေါ်လာတော့အဲလိုပေါ်လာတယ်တကယ်တော့တူတူပဲဗျာဒရပ်ပုံတွေပဲပေါ့နော်အဲလိုဆိုတော့အဲ့ဒီဒရပ်တွေကိုခတ်ခတ်ခွဲလိုက်ခတ်ခတ်သိမ့်လိုက်ပေါ့သိမ့်လိုက်တဲ့အခါကျတော့မရှိတော့ဘူးဟုတ်နော်မရှိတော့ဘူးဖြစ်သွားပြီဆိုရင်ဟုတ်ဗျာအတ္တမရှိတော့ဘူးဒရပ်မရှိတော့ဘူးပေါ့နော်ဒရပ်ဆိုတဲ့စကားနဲ့ကနအထဲအထဲအကောင်အထဲဆိုတဲ့စကားနဲ့ဒီအကောင်ထဲမရှိတော့ဘူးလို့ဆိုချင်ရဲ့ဒါအနတ္တပဲမဟုတ်လားကနော်ဟိုသူတို့အနောက်တိုင်းကလည်းအဲ့တိုင်းပဲကြနောက်တဲ့ခေတ်သစ်သိပ္ပပညာတွေမပေါ်ခင်တော့ဆိုလို့ရှိရင်ဟိုတော်တော်ဟောဟောကသူပါပေါ်လဲဆိုတော့ဒါသူကဟိုရင်ပေါ်တယ်ဗျလောကကြီးမှာတဲ့အတ္တအတန်ဆိုတာပြုံးကြိတ်တာရာဟုထုဒီအသက်ရှင်တဲ့ဟာရဲ့ရာဟုထုတွေကိုအမုံကြိတ်ရင်ပဲဖြစ်ဖြစ်အသက်မရှိတဲ့ရာဟုထုရဲ့အရာတွေကိုအမုံကြိတ်လိုက်ဖြစ်ဖြစ်ပုံကြီးတွေအသိစုဖြစ်တာအဲ့ဒါကိုအဲ့ဒီအမုံကိုအတန်လို့ဆိုတာပြန်ခေါ်လိုက်တယ်အတန်ဆိုတဲ့စကားကတော့အဲနောက်ထပ်ခွဲလို့မရတော့ဘူးလို့ပြောတာနောက်ဆုံးပိတ်ခွဲထားတယ်နောက်ဆုံးပြီးခွဲထားတဲ့အရာကိုအတ္တလို့ခေါ်တယ်။နောက်ထပ်ခွဲလို့မရတဲ့အရာကိုအတ္တပေါ့နော်။အဲ့ဒီအတ္တမျိုးတခါဟိုပါဠိလိုကနေပြီးတော့တခါပမာလိုပြောလိုက်တဲ့အခါအနုမြူဆိုတော့ပြောလိုက်တယ်ပေါ့နော်။အဲအနုမြူဆိုတာနောက်ဆုံးပြီးပဲ။ပရမနုမြူပေါ့ဟုတ်ပါနော်။အဲ့ဒီအနုမြူကိုအဲ့လိုရရှိခဲ့တာဒါအတ္တဆိုပြီးတော့ပြောပြလာရနေပြီးတော့နောက်ကျတော့ဒီခိစ္စဖတ်တွေကိုမြင်လာတော့ပဲလို့ဆိုရတဲ့ကဒီအတံဆိုတဲ့ဟာကိုမရရအောင်ခွဲတယ်။ဒါတော့ဒေးစီလေးအချမ်းလောက်တော့မရှိတဲ့ຢာလေးကိုမရရအောင်ခွဲတယ်။ခွဲတော့ဘာဖြစ်လို့ဆိုတော့ဒီအတံနဲ့ပါအဲ electron ချင်းအဲ့ဒီ electron ကဘယ်လိုနေလို့လှုပ်အဲ့လှုပ်နေတဲ့ electron ကဘယ်လိုလှုပ်တော့လဲဆိုရင်ခလေကောင်က proton နဲ့ neutron ချင်းပရိုတွန်နဲ့နျူထရွန်ကိုခလဲကောင်ထားပြီးတော့သူကလက်မထီးဘူးပရိုတွန်နဲ့နျူထရွန်နဲ့အဲ့ဒါနဲ့မထီးဘူးသူမထီးပဲနဲ့တခါတဲ့သူကထွက်ပြေးကျင်ပရိုတွန်နဲ့နျူထရွန်ပြတ်နေတော့အဲ့ဒါထွက်ပြေးကျင်ထွက်ပြေးကျင်နေတာထွက်ပြေးလို့မရဘူးပရိုတွန်နဲ့နျူထရွန်ပဲဘာနဲ့သွားတူလဲဆိုရင်တော့ကျုပ်တို့ငယ်တော့ဆော့ရတယ်ကျုပ်တို့ချောင်းနဲ့ခဲတလုံးကိုခြီးပြီးတော့ဘယ်လိုလှဲ့လဲဟုတ်တယ်အဲ့လေလေရှိရဲ့ခါရဲသူကလဲနေရတာပဲပေါ့ကွာသူ့ကိုဒီလိုပြစ်လိုက်လို့ရှိရှေ့သွားလို့မရတော့ဘူးသူပြက်သွားရင်လည်းသွားရင်တည်ပြီးတော့နေနေပေါ့တော့အဲကျိုးကတော့သူ့တို့လူနဲ့အဲ့ဒီနေနဲ့ခါရဲမှာဖဲထားတဲ့ဟာပေါ့တော့ခုနကအတ္တမြင်ခုနကမြူထရွန်နဲ့ပရိုတွန်ကြားရတော့မဖဲထားရဲတစ်ဖြစ်တော့မမြင်အောင်ဟုတ်တော့ဘယ်ရရပဲဖဲထားတာဖြစ်တယ်တဲ့သူကတည့်နေပြောလို့မဖြစ်နိုင်တော့ကိုသိသိငယ်တော့နေတာတော့အဲ့ဒီ electron ဆိုတဲ့အရာလေးကဉာဏ်နာလည်းဘလို့ပြတော့ဆိုတော့စက္ကန့်ကိုဘိုင်တသိန်း600တောက်ထောင်းလောက်ပဲဒါလည်းလုံးပြီးတော့ဓာကြီးဉာဏ်နာလည်းသိသေးတော့တယ်လို့တော့ပြောရတော့မလို့ပဲကနော်ဒါလို့သေးသေးလေးကသွားတာလေးကဘလို့သွားတော့စက္ကန့်ကိုဘိုင်တသိန်း600နဲ့ထောက်ထောင်းပါပါတယ်လို့ဆိုတော့ဗျာတော့အကီလိုမီတာနဲ့ဆိုတော့3သိန်းသွားနေတယ်ဟုတ်တယ်နော်အဲတသိန်းချီတော့6000ကီလိုမီတာလို့ပြောင်းလိုက်တော့ပါဆိုတော့
3သိန်းဆိုတာ3သိန်းတော့ဗျာအဲ3သိန်းသွားတာဘယ်လိုလုပ်ပြီးနိုင်တော့လဲဆိုတော့သူကတော့ကရိယာတိကျပါတော့အဲမျက်စိနဲ့ကတော့ပြီးနိုင်တော့ဘူးလက်တွေနဲ့လည်းမပြီးနိုင်တော့ဘူးအဲလူရဲ့ပဋိတိအကြည့်လောက်နေတော့ပြီးနိုင်တော့ဘူးတက်ကရိယာတွေနဲ့ပြီးရဲ့ဆိုတော့အဲ့လောက်ပြန်နေတဲ့ဟိုအဲ့လိုခွဲလိုက်တဲ့အခါကျတော့မရှိတော့ဘူးဘာမှမရှိတော့ဘူးဘာမှမရှိတော့ဘူးဆိုရင်တော့အတားမရှိတော့ဘူးဆိုရင်အမှုပြုလည်းမရှိတော့ဘူးဟုတ်တော့ဟုတ်ခုနနျူထရွန်နဲ့ပရိုတွန်ပေါင်းရလည်းမရှိတော့ဘူး။ဒုံကျဖြစ်သွားမှာပေါ့နော်။အမှန်ပဲ။ဒုံကျဖြစ်သွားပြီလို့ဆိုရင်ကဲပါရှိသေးတော့တယ်ဆိုတော့အတားလားအထက်ရှိသေးလားမရှိတော့ဘူး။မရှိတော့ဘူး။ဟောအတားဖြစ်ပါလားဆိုတော့နော်။တကယ်တော့အတားဆိုတာဘာလို့လို့ဆိုရင်အထက်မရှိတာ။ကောင်းရှိတာ။အထက်မရှိတော့အဲ့ဒီအထက်မှမရှိဘဲနဲ့ဆိုတော့ဘိုးကောင်တို့ကောင်တော့ညကောင်ညကောင်တို့ပါကောင်ကျွဲကောင်တို့လူကောင်တို့ဆိုချိပါအောင်တော့လားမရှိပါဘူးရှိတော့ကဲသလိုစေအဲ့ဒါအနတ္တနတ္တကိုအဲ့လိုသိနေကြတယ်ကြာပြီလားနတ္တကိုအဲ့လိုသိနေကြတော့အာဘုဒ္ဓဘာသာလည်းပဲမင်းတို့ကအမျက်ဆုံးပဲကွာငါတို့ကအနတ္တပြောင်းဖို့တကယ်ကိုကြားနိုင်တယ်ပြောနိုင်တယ်နဲ့ပေါ့ဗျာနော်အဲ့ဒီဆရာကြီးတို့ဆိုလို့ချင်းခုနဆရာပါဆိုတဲ့ဆရာကြီးတို့တကယ်ပြတာပေါ့ဆိုဒီနတ်တာတော့ကိုသူတို့ကိုယ်တိုင်မြင်ထားတာဟုတ်တယ်သူတို့ကိုယ်တိုင်ကိုတန်းတန်းပြီးတော့သိရှိထားပြီးနေအတားတို့ဆိုသူတို့ကလည်းပဲဘယ်ဖယ်နိုင်တော့ပါချက်နိုင်ပါအောင်တော့ဟာကိုသိထားတဲ့ဟာဆိုတော့ချက်နိုင်ပြန်တော့ပေါ်ဘူးလို့ဘသူလာပြီးတော့ပြောလဲအေးမင်းအမင်းပြောတာနေတော့ဘုရားတော့ဟုတ်ကုန်တယ်မင်းမသိသေးတာပဲဖြစ်တယ်မင်းကတော့နေတော့တာပေါ့ဗျာတော့အဲ့တော့ပါတိတာတော့မဟုတ်ဘူးအဲ့ဘာမှမရှိတာဟုတ်တာတိတာပါဗျာတော့သူတို့လည်းငယ်တော့တော့အဲ့လိုတိကြရတာပဲဗျာအနတ္တဆိုတာပေါ့နော်အဲအရိယတရားတိတာလေခါကြတော့အမဟုတ်တော့ဗျာအဲ့ဒီအနတ္တတိတာကြီးကဟုတ်နော်အဲ့လိုမျိုးလို့ဆိုရဲအဲ့ဒီအနတ္တပန္နာပဲဟာတော့ပြောမှာပေါ့နော်သူတို့ဗျာဟောခဲ့တဲ့အနတ္တပန္နာပဲဟာတော့အဲသူတို့တို့တို့ဗျာလူနဲ့ခွာပြီးကြလားဘယ်စကားမှမပြောဘူးညတော့မှန်ပါဗျာလူနဲ့တတ်တာပဲပြောတယ်လူပြည့်ပြတ်ပဲပြောတယ်လူပြည့်ပြတ်တော့မှအမျိုးမျိုးမပြောဘူးညတော့လူတွေကသွေးတွေဘယ်လိုဖြစ်တယ်အသေးတွေဘယ်လိုဖြစ်တယ်အဆုတ်တွေဘယ်လိုဖြစ်တယ်သူကမပြောဘူးဟုတ်နော်သူကလေတွေဘယ်လိုရှူနေတယ်ဘာမှမပြောဘူးဟုတ်နော်အဲ့တော့ဘာပြောသလဲလို့ဆိုတော့ဒီလူကောင်ကြီးရဲ့ပြောတယ်လို့တယောက်နဲ့တယောက်ဆက်ဆက်တဲ့ဆက်ဆက်ဆံတဲ့ဆက်မှာပြောတယ်ဆိုတဲ့စကားရှိတယ်မဟုတ်လားဗျာရှိတယ်ဗျာပြုတ်တယ်ဆိုတဲ့အပြုတ်မှုလည်းရှိတယ်မဟုတ်လားဗျာအဲနေထိုင်တယ်ဆိုတဲ့တယောက်ကိုတယောက်မျက်နှာအနေထားချိုးပြီးတော့နေထိုင်တယ်ဆိုတာလည်းရှိဘူးလားဗျာရှိတယ်အဲဒီဟာလေးလည်းပြောဟုတ်တော့ပြောလို့ဗျာပြောတာကလူမပြောဘူးဗျာလူအမှုပြောဒီတော့လူရဲ့မရှိတာကိုတော့ဝေးရောပြောပါပါဗျာလူမရှိတာကိုမပြောရုံနဲ့မကားပဲတဲ့လူကောင်ကြီးရှိနေတာရက်ကဘယ်လောက်ရှိတယ်အဲအသားကဘယ်လိုအရောင်ရှိတယ်မပြောဟုတ်တော့သူ့ဆွေကဘယ်လိုပေါ်တယ်သူကဘယ်မှာနေတယ်မပြောဟုတ်တော့သူဘာပြောတယ်လဲလို့ဆိုတော့သူဘာပြောတယ်လဲအသားဒီအချက်ကိုပဲသူကတည်းဟိုတပတ်သူကပြောတဲ့ဟာကိုပဲသူကတည်းပြောတော့မှာနော်သူဘာပြုတယ်လဲသူလှုပ်တဲ့ဟာကိုလည်းပြောတယ်နော်သူဘယ်လိုမျက်နှာအနေထားနဲ့နေတယ်လဲဟုတ်တော့အဲ့သူနေတာကိုပြောဒီချက်ကလေးသုံးချက်ပဲပြောတာအဲ့ဒါတော့ကျွန်တော်တို့လည်းပဲတကယ်ကိုအချင်းချုပ်ပြီးတော့မြင်နိုင်ကြစေကျွန်တော်တို့ဒီကားကိုပြောလိုက်တယ်လို့မှတ်ပါဗျာနော်မှန်ပါဗျာတို့တို့တော့မကျေကြပါနဲ့လို့ပြောမှာပေါ့နော်အာဒီလူကတော့အသားဖြူတယ်ဒီလူကတော့အသားမဲတယ်ဒီလူကတော့ပိန်တယ်ဒီလူကတော့ဝါတယ်ဒီလူကတော့အရမ်းမြင့်တယ်ဒီလူကတော့အရမ်းနှိမ့်တယ်ဟုတ်တော့အဲဒီလူကလုပ်ပုံကဲပုံဘယ်တော့ကောင်းတယ်ဘယ်တော့မကောင်းဘူးတဲ့သူတို့ကကြည့်ကြတာအဲ့ဒါကြည့်ကြတာဗျာနော်သူတို့ကဓမ္မမှုကိုကြည့်ကြတာပေါ့ဗျာဓမ္မမှုဆိုတာသူရဲ့ဆောင်ရွက်တဲ့ဆောင်ရွက်ချက်တွေဟာဘယ်တော့ချိုးကြတယ်လဲဘယ်တော့ချိုးကြဘူးလဲဘယ်တော့ပြင်းပြအောင်ဆောင်ရွက်နိုင်တယ်လဲဘယ်တော့မပြင်းပြအောင်ပြင်းပြအောင်မဆောင်ရွက်နိုင်တယ်လဲဒါကြည့်ကြတာပေါ့ဗျာဒါကာမလို့ပြောကြပါဆိုလူလားကြပေါ့ဗျာနော်ပြောမစင်တော့ကျုပ်တို့ကကာပွဲကြည့်ကြတာလို့ပြောမလို့ပါပဲနော်ကျုပ်တို့ကနေပြီးတော့ဆနေတဲ့ဘေးသားမင်းသမီးကိုသွားကြည့်တယ်။ဘာကြည့်တာတုံးလို့ပြောမှာပေါ့နော်က
တကယ်တော့သူ့လှုပ်ရှားမှုကြီးတာတကယ်တော့မင်းသားကြီးတာလည်းမဟုတ်ဘူးတကယ်တော့မင်းသမီးကြီးတာလည်းမဟုတ်ဘူးအဲ့ဒီမင်းသားရဲ့လှုပ်ရှားမှုမင်းသမီးရဲ့လှုပ်ရှားမှုသူကနေပြီးတော့ဇလန်းဆင်ပြီးတော့ကပြလာတာအဲဇလန်းဆင်တဲ့အခါကျတော့ခါရခါပါဆိုလို့ကျင်တော့ဟုတ်ဖရားလက်ထက်ကစကြောက်တခုဘူးဒါလည်းအဲ့ဒီမှာပြန်လှုပ်ပြတယ်နော်တခါတခါကျတော့လေအခုခေရဖြစ်ပြက်နေတဲ့ခေရပြည့်တဲ့သူကိုဇလန်းလှုပ်ပြီးတော့ပြတယ်ပေါ့နော်အဲ့ဒါတွေဆိုလို့ရှိရင်တကယ်ရှိတဲ့ဟာတွေလားလို့မေးရင်ရှိတာတွေမဟုတ်ဘူးနော်အဲ့လိုပဲသူတို့ကလှုပ်ပြနေကြတာနော်အဲ့ဒါကိုဘာခေါ်လဲဆိုတော့ကနေတာလို့ခေါ်တာပေါ့နော်အဲ့ဒါလေးလည်းပဲဒီနေရာမှာစကားတစ်ခုတည်းချာပြောခဲ့ဖြစ်ပါတယ်သူတို့ကလက်ကိုချိုးတာတွေကိုွေးတာတွေကောက်တာတွေဒီလိုလှုပ်တာမှကတာလို့ထင်တာဗျာအတိပေးအဲ့လိုချင်ဦးလားကရဲဆိုတာခြေောက်တွေလှုပ်တဲ့အဲဟုတ်တယ်ခြေောက်တွေမရင်လည်းမရဲအရှိလှမ်းရင်လည်းလှမ်းနေကားတွေလည်းကားတွေအသက်ကြီးပဲပေါ့နော်အဲ့လိုမျိုးလို့ခြေရီလက်တွေခါးတွေကောင်းနေလှုပ်ပြတဲ့ဟာကိုကတာလို့ဘယ်လိုပြောရတာပေါ့နော်အဲအဲ့လိုဆိုတော့ပြုတ်တော့ပြတ်သက်ကပြီဆိုတော့ဗျာပြတ်သက်ကလည်းဆိုပြတ်သက်တဲ့မှာမင်းသားလှုပ်တဲ့သူကမင်းသားလို့ဟုတ်ဟုတ်ရမင်းသမီးလုတ်တဲ့လူကမင်းသမီးလို့ဘုရားစကားပြောရင်လည်းမင်းသားလုတ်တဲ့လူကမင်းသားလို့ပြောမင်းသမီးလုတ်တဲ့လူကမင်းသမီးလို့ပြောအဲ့ဒါကနေရတော့ဘာလို့လဲတော့ခုနကပြောတဲ့ကတယ်ဆိုတာလေးကဘက်ကလေးနဲ့ချောက်ကလေးနဲ့သူဖြားနေတာအောင်ကတယ်ပြောတာမဟုတ်ဘူးဟုတ်တော့သူတို့ကာသတ်ကြီးပဲကာသတ်ပဲဖြစ်ဖြစ်တကြီးပဲဖြစ်ဖြစ်ခင်းပြနေတယ်ဆိုတာဟာဒါလည်းလုတ်ပြနေတာပဲမဟုတ်လားဟုတ်ပြအဲ့ဒါကိုလည်းကတာပဲနော်ဟုတ်လို့လေဗက်ကလေးတွေခြေလေးတွေကိုွေးလိုက်ကောက်လိုက်နဲ့ချိုးပြနေတာမှကတယ်လို့မမှတ်ပါနဲ့လို့ဒီလိုဆိုလိုတာပေါ့နော်ဒါခင်ဗျားတို့တော့မှတ်လားမမှတ်လားမသိဘူးကျုံမှတ်ခဲ့တာအဲ့ဒီတိုင်းပဲဟုတ်ဒီလိုပဲမှတ်တာပဲကတယ်ဆိုတာလက်ကလေးတွေချိုးပြီးတော့ဒါကိုွေးပြကောက်ပြဟုတ်တယ်မလားနော်သူတချင်းမဆုံးမချင်းသူလှုပ်ပြတာပေါ့ဗျာအဲ့ဒါကိုပဲကတယ်လို့ထင်တာဗျာနော်တကယ်သူကနေပြီးဒီကလာဟိုလိုပြောလိုက်တယ်ဒီလိုပြောလိုက်တယ်ဟိုသွားလိုက်တယ်ဟုတ်တယ်မလားနော်အဲ့လိုမျိုးကိုကတယ်လို့ထင်ဘူးနော်မင်းသမီးကနေပြီးတော့သူ့ဇာလာနဲ့မှသူကထိခွေတယ်ဖြစ်နေတယ်ပါတော့ကြာအတော်နဲ့မှထိခွေတတ်တယ်ကြာအဲ့ဒါကကနေတာနော်ဟုတ်နော်အဲ့လိုပဲမင်းသားလုပ်တဲ့လူကလည်းပဲတခါတည်းသူကနေပြီးတော့ဗရင်းကနေပြန်လာတယ်ပေါ့နော်ကျက်ကတော့နေပြန်လာတယ်ပေါ့အဲ့ဒီတခါတည်းမင်းသမီးကိုတွေ့တယ်ပေါ့နော်ထိခွေနေတဲ့သူကိုတွေ့တယ်ပေါ့နော်ထိခွေနေတဲ့သူတွေ့တဲ့အခါကျတော့အာဒါလေးကငါခုတ်ပြတ်လာမှပဲဆိုပြီးတော့သူကနေပြီးတော့အလွယ်တကူခုတ်ပြတ်တော့အဲ့လိုပညာပြင်ထားဆိုတော့ပြည်ပါလေးခုတ်တာပေါ့နော်အဲအဲ့လိုမင်းခုတ်နေတာတတော်တော်နဲ့အကြာကြီးနဲ့ဒါခုတ်ကိုပြင်ချင်းပြင်းတဲ့နေရာကိုခုတ်ပြရတယ်ဒါလည်းပဲကကြတာခေါ်တာပဲဟုတ်တော့လုံကြတာကြအဲကတယ်လို့ခေါ်တာနော်အဲကတယ်ဆိုတာကိုအချင်းချင်းလေးအတွက်ပါတယ်လို့သူတို့ဆိုလိုတာဗျာနော်ပါဗျာအဲဆက်ယူဦးသေးလားနော်ပါဗျာအဲကျုပ်တို့ပါခဲ့တာဗျာဒီလားကရဲကရဲဆိုတော့အဲ့လိုမျိုးလေးလုပ်တာမှကရဲလို့ပတ်တာဗျာနော်အဲဗျာဇတ်တို့တကြီးတို့ဆိုတဲ့ဟာတွေကိုသူကနေကရဲမှာမသိဘူးရနော်အဲထားကြပြီအဲကရဲဆိုတာကိုယ်တိုင်းကိုယ်ကတကယ်ကိုဒါသုတ်ချားချက်တွေဒါတွေကိုကျုပ်တို့ကြည့်ရတာဗျာအဲကရဘာလို့ကြည့်ရတာလို့ရှိတယ်လူတွေလည်းအဲ့ဒါလိုလုပ်ရပါဦးဗျာနော်လူတွေလည်းလဲသက်ကြတို့လဲသက်ကြပဲလဲထွန်းတို့လဲထွန်းကြပဲခင်ခွေတာတို့ခင်ခွေကြပဲဟုတ်လားနော်အကုန်သေးတာဆိုကုန်သေးကြမယ်။တတိဖြစ်တာဆိုတတိပြရမယ်။ဘယင်းဖြစ်တာဆိုဘယင်းလောက်ရမယ်။ဟုတ်တော့လားနော်။ဒါတွေကိုလုတ်ပြတာကနေတာပေါ့။အဲ့လုတ်ပြနေရတာကနေတာဒီကနော်။အဲအဲ့ဒါတွေဘာလို့လုတ်ပြနေရလို့ဆိုရင်တော့လူတွေလုတ်ကြတာတွေရဲ့အချိုးကြတာဆိုရင်ပြီးတဲ့ပုံပြီးချိုးကြအောင်ဟုတ်တော့။အဲလူတွေမလုတ်တတ်သေးတာဆိုရင်လည်းအဲ့ဒီကလုတ်ပြတဲ့အတွက်ပုံပြီးချိုးကြအောင်ဟုတ်တော့။အဲကျုပ်ပြတော်တဲ့ကိုသွားခဲ့တယ်တော်ရရွာတွေမှာပွဲလဲတကားပတိရပူရပုံရှိဘူးဗျာဟုတ်တော့အဲ့ဒီမူးမြစ်ရိုးကြီးတိုင်အထက်သွားလိုက်တဲ့အခါကျတော့ပေါက်ရောက်အောင်ပေါ့နော်ဟိုဘယ်လဲဘူကနေပေါက်ရောက်အောင်လမ်းရွာတွေသွားအကြီးတော်တကားပတ်မကြည့်ရဘူးပဲနေထားကြသွားတယ်ဒါဆိုတော့ဝေးရောသူတို့ဒီဘယ်လိုလုပ်ကြငားနေမှာတော့ပေါ့အဲ့လိုဆိုတော့အဲ့ဒီကလူတွေမှာအမှုပညာနဲ့ဝေးနေပဒတ်ကတာနေတဲ့ဝေးနေကပြတာတွေမကြည့်ရတဲ့အခါကျတော့သူတို့ဘယ်လိုလုပ်ပြီးတော့လူကအတုခိုးမလဲလူအတုခိုးတဲ့လူဆိုတာကပြတဲ့ကကွက်တွေတဲ့ဟာတွေတို့ရုပ်ကွက်တွေတဲ့ဟာတွေတို့ကိုအတုခိုးပြီးလှုပ်ကြပြောကြတာဟုတ်လား
တို့ကအဲ့ဒါတွေမကြည့်ရတဲ့အခါကျသူ့တလေအတိုင်းပဲသူပြောသူ့တလေနဲ့ပဲသူနေဟောအဲ့လိုဖြစ်တာပေါ့တော့အဲ့ဒီအခါကျလူကညံ့နေကြရိုင်းနေကြတာပေါ့လို့တော်သူတို့ပြောရမှာပေါ့ဗျာတော့အဲ့တော့အဲ့ဒီလူတွေကမတိုးတက်ဘူးအဲ့လူတွေမှာမွဲနေကြသူတို့ကမတိုးတက်နိုင်တဲ့နေရာလားလို့ဆိုချင်မိရီအနေထားတွေတော်တွေအနေထားရတိုးတက်နိုင်ကြတယ်ကြည့်တယ်ဗျဟုတ်တော့ဟောကုကီကြတော့အဲ့ဒါလို့မဟုတ်တော့ဘူးဒီဗီဒီယိုရောက်လာအန်နီယာပေါ့လို့မလို့တခါတည်းဟိုအရရောက်လာဒီအရရောက်လာနဲ့တတ်တီဟိုအရလည်းရောက်ပေါ့ဗျာဟောကုကီကြတိုးတက်သွားတာလို့ပြောကြတယ်နော်သူတို့ရတော့ပြင်ကတယ်ဆိုတာလူတွေရဲ့ရှေ့တောင်ပဲဗျာအမှုပညာဆိုတာလူတွေကိုဥစားအောင်ပြီးတော့ရတာရေအရာပဲပေါ့နော်။အဲအဲ့ဒါတွေကိုလူရလည်းပဲမက်ခံပြီးကြည့်ကြပါလေဗျာနော်။ဆိုကြပါစို့အာကိုယ့်ရဲ့ငယ်ဘဝဖြစ်တဲ့ကိုကလူမျိုးကိုကအမျိုးသွေးအမျိုးသားလူမျိုးဖြစ်တာတော့ပါလေပဲ။တကယ်လို့မိသားစုနဲ့မိသမီးနဲ့ကပြတာကိုမမြင်ဘူးလို့ရှိရင်တို့တကယ်ကြည်ကြည်စကားပဲလို့ပြောမှာနော်။အဲအဲ့လိုမျိုးလို့ဖြစ်တယ်။ကဲလို့သာအတွေ့အကြုံတွေများနေလဲသူကတော့မြို့မြို့ပြောတတ်တာပေါ့နော်အဲအဲ့လိုမျိုးလို့ပေါ့အဲ့တော့ဟိုတူတူဆက်ဆက်တည်းပဲပြောနေကြမှာပေါ့နော်အဲ့တော့အဲ့လိုမျိုးလို့ပြောနေတဲ့အဖြစ်တွေပဲဥပမာလို့တော်ကြီးသေးတို့လည်းတိထားမှာဟုတ်ရဲ့ဟုတ်တယ်မလားတော်ကြီးသေးတို့လည်းတော့မှနေခဲ့ရဘူးဒါဆိုတော့တော့မှကြီးခဲ့ရမှာပေါ့လားအဲတော့မှကြီးခဲ့ရဦးကျော်တို့လည်းတော့မှနေတော့မှကြီးခဲ့ကြရတာပဲနော်အဲ့လိုဆိုတဲ့အခါကျတော့တော်ရဲ့တလေပြောချက်ဆိုချက်ပြုမှုချက်တွေအတိုင်းပဲပြောချက်ဆိုချက်ပြုမှုချက်မှာပေါ့တော့ပါပါဘာလို့ဆိုတော့အတုမြင်မှအတက်တင်တာဟုတ်တယ်လူကအတုမမြင်လို့ရှိရင်အတက်ကမတင်ဘူးလို့ဆိုတော့သူကလည်းပဲမပြတ်လောက်မြင်နေရဆိုမြို့ပြရဆိုတော့ကြည့်ရအမှုပညာတွေပဲရှိတာပေါ့လားအမှုပညာတွေကတော့သူ့အထုထိတ်တွေပဲဗျာနော်သူ့ထုထိတ်အထိတ်တွေဆိုတော့ထိတ်တန်းဒီပြုမှုကိုပြောဆိုဖို့နေထိုင်ဖို့တွေကိုတော့ပြနေတာမဟုတ်လားကျတော့လူတွေလည်းအဲ့ဒါတွေကိုအတူယူသွားတဲ့ခါကျအကုန်တက်ကုန်ကြတာပေါ့နော်ပြောစင်တော့နိုင်ငံကကလေးလေးတွေစကားပြောတာနဲ့ပြုတ်တော့ဗမာပြည်ကကလေးတွေစကားပြောတာဆိုရင်ပြုတ်တော့ကိုချမ်းသာတယ်လို့ဒီလိုပြောကြတယ်နော်ပြုတ်တော့ဒီမှာလဲတို့ပြကလေးတွေစကားပြောတာနဲ့တော့ရက်ရွာကလေးတွေစကားပြောတာဆိုချမ်းသာတယ်ဗျာဟုတ်တော့အဲအဲ့လိုမျိုးဒါဘာဖြစ်လို့ဖြစ်တာလဲဆိုအမှုပညာနဲ့ဟုတ်တော့စကားပြောတဲ့အခါမှာနေမြင်ပါဟုတ်တော့မှန်ပါအမြင်ပါဘူးအသက်ရှိရွေးပေါ့နော်အမြင်ပါဘူးဒီလိုမျိုးပြောလိုက်တာလည်းကြည့်တာပဲမဟုတ်လားအဲ့လိုပေါ့အဲ့တိမစားမလားလို့ဆိုစားသေးပါဘူးဒီလိုလည်းပြောပါပေါ့နော်စားသေးပါဘူးအဲ့ဒီလိုလည်းပြောပါပေါ့နော်သူလိုလားတော့သူကနတ်ထောင်ကျင်စွဲဖြစ်အောင်စကားပြောကြတာဟုတ်လားမှန်ပါအဲ့လိုဆိုတော့ဒီစကားပြောတာရဲ့အနေအမြင့်ပေါ်မှာပြီးပြီးတော့လဲသူ့ဆက်ဆံရေးကလည်းပဲဖြစ်သွားတာဗျာတော့ပါဗျာအဲဒီဆက်ဆံရေးဒီစကားပြောတာရဲ့အနေအမြင့်ပေါ်မှာပြီးပြီးသူ့ဆက်ဆံရေးကလည်းသူ့ဆက်ဆံရေးပေါ်မှာပြီးပြီးကြလားသူ့အပြုမှုကလည်းဖြစ်တာဗျာပါဗျာဘလို့ဆိုတော့သူ့ဆက်ဆံရေးပေါ်မှာပြီးပြီးသူများကကိုယ်ပြုမှုလိုက်တော့ကိုယ်ပြုမှုလိုက်တဲ့အတိုင်းဘာလဲသူများကိုပြန်ပြီးပြုမှုလိုက်ရောအဲ့ဒါဆိုကိုယ်အပြုမှုရောကိုယ်ပြောဆိုရောသူ့တည်ဒေတာရဲ့တလိအတိုင်းဖြစ်သွားတယ်ပါဗျာအဲ့ဒီကကြတော့လူတွေကပြောလို့မရင်ကြီးတော့ဘူးလို့ဘယ်လိုပြောကြပါစို့နော်ကဲဒါလို့ဆိုရင်ပြောနေအပြုတယ်လားလို့မေးတော့မျက်နှာအနေထားချိုးတာကကောလို့မေးလို့ရှင်လေအိတ်တိုက်နေဗျဟုတ်လားမလို့ဆိုကြီးချိုးပလိုက်ဟောလို့ရင်လေလို့တို့ကြီးချိုးပလိုက်ဟုတ်တော့ဟောအဲ့ဒါဆိုလို့ရှင်ကတော့ကိုမျက်နှာအနေထားချိုးတာအတိုင်းပဲကိုကနေပြီးတော့ဒါပြောတယ်ရလဲဖြစ်အပြုတယ်ရလဲရှင်နေသူချင်းလူဘယ်လိုလုပ်ဆက်ဆံရေးပြေလည်ရမှာလဲလို့အော်ပြောရမှာပေါ့ဗျာနော်အဲ့ဒါကိုအဲတကယ်ကိုအဲနိုင်ငံသားတွေပြောကြတာကြီးအင်္ဂလိပ်စကားကြီးပေါ့ဗျာဒါပမာလူတော့မဟုတ်ဘူးပေါ့အင်္ဂလိပ်ကလည်းပဲအဲ့ဒီအင်္ဂလိပ်လိုကိုသူကတော့ရင်းပါတယ်ဗျာတန်ဆင်းကိုပါနေတယ်ဗျာသူပြောတဲ့ဟာတွေကတည်းတန်ဆင်းမပါဘဲနဲ့ပြောတာမရှိဘူးဒါကျုပ်တို့ပမာတွေပြောကြတာတန်ဆင်းမပါဘူးဗျာလားအထူးအဖြစ်ဒေါ်နယ်တွေကပြောတာဆိုတန်းရင်ကိုပါဘူးဗျာဟုတ်တော့အဲတန်းရင်မပါတဲ့အခါကျနောက်တော့ရှင်သွယ်မဖြစ်ဘူးလို့ပြောကြတယ်နော်ဒါပြောအခုပြောလာတာကတော့လူမျိုးရေးတွေကိုလူမျိုးရေးနယ်ပယ်ထဲမှာတကယ်လူမျိုးရေးရဲ့အဖြစ်တွေကိုပြောတာじゃနော်တကယ်ကျုပ်တို့ဘုရားကလူလည်းမပြောဘူးဟုတ်တော့လူရဲ့ဖြူတာမဲတာပူတာရှည်တာစသလည်းမပြောဘူးသူလှုပ်တာကြိုက်တာလည်းမပြောဘူးဟုတ်တော့ဘာပြောလဲလို့ဆိုတော့သူလူမှုသက်ဆိုင်ရေးကို
ိကပြောတယ်ကတော့အဲ့တော့သူလူမှုသက်သာရေးကိုပြောတယ်လို့ဆိုရင်တော့သူသက်သာလိုက်တဲ့အပြောကတစ်ဖက်သူနားထောင်ကျင်လောက်ရဲ့လားသူတစုံတစ်ခုပြုမှုလိုက်တဲ့ဟိုတစ်ဖက်သူနဲ့ဆက်လဲပြီးတော့သက်သာနဲ့အပြုမှုကတစ်ဖက်သူလက်ခံနိုင်လောက်ရဲ့လားသူ့ရဲ့မျက်နှာအနေထားချိုးထားတာကတစ်ဖက်သူအဲဤအေးနိုင်လောက်ကဲလားအဲ့ရှိရပြန်တော့တကယ်လို့ပါသူ့မျက်နှာထားကတစ်ဖက်သူ့ကိုမကြည့်ရနိုင်တော့ဘူးလို့ဆိုပြအဲအဲ့ဒါကမထောင်တတ်ဘူးဟုတ်ကဲ့တော့အဲ့ဒီမျက်နှာထားမျိုးဆိုလို့ချင်းဖြက်ရမှာသူ့ရဲ့အပြုအမူကလည်းပဲတစ်ဖက်သူ့လက်မခံနိုင်တော့ဘူးလို့ဆိုလို့ချင်းအဲ့ဒီအပြုအမူကိုဖြက်ရမှာဟုတ်ကဲ့တော့အဲ့ဒီအပြုအမူဟာနေတံမမအဲ့လိုပြောဆိုမှုမျိုးဟာငါ့မဟုတ်ဘူးကောင်းနေပြီးတော့လုတ်ပြရမယ်လို့ဆိုလိုတာဗျာနော်အဲခုနကပြောခဲ့တဲ့အပြုမျက်နှာအနေထားအဲ့ဒီမျက်နှာအနေထားကတစ်ဖက်သူလက်ခံနိုင်လောက်တဲ့အနေထားမရှိဘူးလို့ဆိုလို့ကျလက်ခံနိုင်လောက်တဲ့အနေထားမရှိတဲ့ကိုယ့်မျက်နှာအနေနဲ့တာကိုနေတမ်းမမှဘာငါမဟုတ်ခုအဲ့လိုဖြစ်ရမယ်ဗျာဖြစ်မှန်ကြည့်ကြလို့လားဗျာနော်မသိဘူးမသိဘူးနော်ကဲသူ့ရဲ့အပြောဆိုခုနအနေထားရဲ့အပြုမူရဲ့တော့ပြောပြီပြောဆိုကြတာပေါ့နော်အပြောဆိုကလည်းသူပြောဆိုလိုက်တာတစ်ဖက်သူကိုကြောင်းကြောင်းလို့အောင်းအောင်ဖြစ်သွားပြီပါတော့ဗျာဒါလို့ဆိုရင်တစ်ဖက်သူလက်ခံနိုင်လားပါခံနိုင်လားဘူးမခံနိုင်လားဘူးဆိုလို့ရှိရဲ့အဲ့လက်မခံနိုင်တော့တဲ့အဲ့ဒီအပြောမျိုးကိုသိမ့်ထားမှာလားသိမ့်ထားအောင်လားသိမ့်ထားရအောင်သိမ့်မထားဘူးလို့ဆိုလို့ရှိရင်ပါဠိလိုဆိုတော့သိတာမှာဟုတ်နော်ပါပါဗျာတကယ်လို့မှသူပြောဆိုတာလေးကကြီးကြီးလေးလေးနဲ့တစ်ဖက်သူနားထောင်နေလောက်တဲ့ဟာဆိုလို့ရှိရင်ဤတာမှာပါအဲ့ဒီငါ့ရဲ့ပြောဆိုနည်းဟာအာဟာသိပ္ပယ်ပါဘုရားဘုသူလည်းနော်အဲ့ဒါကိုကျုပ်တို့ဘုရားပါတာဒီမသိကြဘူးဗျာနော်ပါဘုရားကိုပြောတတ်တယ်လို့ပြောတာပဲဟုတ်နော်ကိုလုံးတတ်တယ်လို့လုံးတာပဲကိုနေတတ်တယ်လို့နေတာပဲဒီဆုံးခုပဲမဟုတ်လားပါဘုရားကိုပြောတတ်တယ်လို့ပြောတယ်ကိုပြုတတ်တယ်လို့ပြုတယ်ကိုနေတတ်တယ်လို့နေတယ်အပြောပြုနေဆိုတဲ့ကာယဝစီမနောသုံးခုကလေးကိုကျုပ်တို့ကနေပြီးကြလားဣတံမမလို့ဆိုပြီးသိရမှာလားဣတံဤငါပြောလိုက်ပြုလိုက်နေလိုက်တဲ့အရာဒီမမငါရဲ့ဥစ္စာပဲသိရမှာနော်မှန်ပါဗျာတကယ်လို့မှတစ်ဖက်သူနဲ့ပฏิပက္ခဖြစ်တဲ့အပြောမျိုးအပြုမျိုးအနေမျိုးဖြစ်တယ်လို့ဆိုလို့ချင်းအဲ့ဒီအပြောမျိုးအပြုမျိုးအနေမျိုးကိုဣတံမမသာနာမဟုတ်ဘူးငါမလို့မဟုတ်ဘူးလို့ဆိုလို့ချင်းအဲဘယ်လိုလုပ်ရမလို့အဲ့ဒီလိုပြောမှုပြောမိပြုမိနေမိထားတယ်ဆိုလို့ချင်းကွာကွာပြောရမှာတော့ဆရာအဲတမမဟုတ်လည်းပဲအခုလို့ပါကွာခုလို့ပါကွာဟုတ်ပါခင်ဗျာခုလို့ပါခင်ဗျာပြောရမှာမဟုတ်လားဗျာဆရာအဲ့ဒါဘွားခတ်တာဗျာဆရာဘွားခတ်တယ်ဆိုတာကြားရတဲ့အခါမှာအဲ့ဒီကြားတာကိုအောင်မြင်တယ်လို့မမှတ်သေးဘူးကွာကွာဘယ်လိုလုပ်လိုက်တာမလားခုနငါပြောလိုက်တာလည်းပဲငါပြောတာမဟုတ်သေးဘူးဟေးကွာကွာငါပြုတ်လိုက်တာလည်းငါပြုတ်လိုက်တာမဟုတ်သေးဘူးဟေးကွာကွာဟုတ်တော့တော့ငါရဲ့မျက်နှာအနေထားထားမိတာလေအေးအဲ့လိုအနေထားထားမိတာမဟုတ်သေးဘူးလေကွာကွာတကယ်ကြတော့အဲ့ဒါနေတမမလောက်တာနော်မှန်ပါဗျာဒေတာဤငါပြောလိုက်ပြုလိုက်နေလိုက်တဲ့အရာဒီဟုတ်နော်မှန်ပါဗျာမမနာမမနာမဟုတ်ဘူးပေါ့ဟုတ်နော်နေတမမဟုတ်ဗျာနာဧတံမမဟုတ်ဗျာနော်နာတလုံးဒေတာကတလုံးမမတလုံးဧတံငါပြောလိုက်တဲ့စကားဒီငါပြုတ်လိုက်တဲ့အပြုမူတွေငါနေထားလိုက်တဲ့အနေထားဒီအပြောပြုအနေထားတုံးခုခုစီပေါ့နော်ဟုတ်ပါဗျာအဲဒါအဲ့ဒါပြောလိုက်တော့နော်ဟုတ်ပါဗျာမမငါဟာငါမဟုတ်ဘူးငါမဟုတ်ဘူးကွာပေါ့ဗျာဘွားခတ်မဲ့ဟာပေါ့နော်အဲ့လိုကိုမသိကြဘူးဗျာဟုတ်နော်နေတာမမတကယ်လို့မှကိုကပြောလိုက်ပြုလိုက်နေလိုက်တဲ့ဟာကတစ်ဖက်သူကလည်းလက်ဆံနဲ့နှစ်ဦးလုံးကလည်းပြီးလဲကြည့်ပြီးတော့သွားတယ်ဆိုလို့ရှိရင်အဲ့ဒါမှမှအဲ့ဒါဤငါပြောလိုက်တဲ့အရာငါပြုလိုက်တဲ့အရာငါနေလိုက်တဲ့အရာဒီအမှအဲ့ဒါငါဟာပေါ့ဟုတ်ကဲ့နော်အဲ့ဒါတော့ဒိမ့်ပိုက်တာအဲငါဟာလို့ဒိမ့်ပိုက်တာနဲ့ငါဟာမဟုတ်ဘူးလို့ခွာထုတ်ပြလိုက်တာနှစ်ခုကတော့တကယ်တခြားစီနော်ဥပါရုံပဲကတူလက်ကိုတဏ္ဍာရီလိမ့်လိုက်တယ်ဆိုတော့ဟုတ်ဘူးနော်အဲ့ဒါဆိုရင်အိတ္တမမှာအိတ္တဤတဏ္ဍာလိမ့်ထားတဲ့အရာဒီဟုတ်ပါဘာမှငါဟာတော့ဒီတဏ္ဍာက
လူရဲ့အကျဉ်းနဲ့ဓာတ်ကိုကျောင်းနေတယ်ပေါ့တော့ကောင်းနေတယ်ပေါ့ဗျာတော့ပြီးတော့လည်းအပြစ်ပဲလည်းမွေးကျူပြီးနေတယ်ဟုတ်ပါတော့အဲ့ကြောင့်အဲ့ဒီနဲ့ခါလေးဆောင်ထားတာမှန်တယ်ဟာဟာကိုမျက်နှာကိုလိမ့်ထားတယ်ဆိုလည်းအဲ့လိုပေါ့ဗျာတော့အဲ့ဒါဟာဟာပိတမမဟုတ်လားနော်တကယ်လို့ဗျာအဲပြောပါစို့နော်သူများတွေကျင်ကြီးစွန့်နေဟာတွေကနေတော့အဲ့ဒီကျင်ကြီးစွန့်နေဟာတွေကိုတွန်လိုက်တဲ့အခါမှာကိုမျက်နှာလားကျင်တယ်ဆိုတော့ရနော်အဲ့ဒါအိတံမမလို့ကောင်းပါမလားမကောင်းဘူးဗျာအိတံမမအိတံမမဆိုရင်အိတံမမလို့ပါဇက်ကလေးရတယ်ပြောလို့ဖြစ်မလားဗျာဖြစ်ပါဘူးအမျိုးမျက်နှာကိုတွေ့ပြရပါဗျာတော့ဖြစ်ပါဗျာဆက်ပြနဲ့ကိုတွေ့ပြရပါဗျာတော့ဟုတ်သူကြီးကြီးဘုံနဲ့အကြီးကြီးကတွန်လိုက်တဲ့အခါမှာအဲ့ဒီအကြီးကြီးကနေတွင်ပြီးကကိုမျက်နှာကိုလာမှန်ပြီလို့ဆိုလို့ရှိရင်အိတံမမဟောသူကြည့်လိုက်နော်ဒီပိသမဟာယေပိသမဟာယေဘယ်နှရှိတော့ဟာနဲ့ခါတဲ့ဟုတ်တယ်နော်အဲ့လိုလို့မှာဗျာနော်ကျွတ်တွေအပြောမပြုအနေဒုက္ခတစ်ခုခုလည်းပေါ့နော်တကယ်အိဒါမမလို့မှာလားဒီနမမလို့မှာလားဩဟုတ်နော်တကယ်တော့ဟုတ်တဲ့ဟာဆိုလို့ရှိရင်တော့ပြင်အိဒါမမလို့ဟုတ်တာဆိုရင်တော့အိဒါမမပေါ့နော်ပြန်ပါဗျာဟုတ်ပြီအဲ့လိုလို့မှာဗျာနော်အဲ့အိဒါမမလို့အဲ့လိုလို့တလို့တခါအိဒါမမလှုပ်ထားတဲ့သူကဒါငါ့ဟာပဲလို့လှုပ်ထားတဲ့ဘလို့ပြောတော့အဲ့ဒီလှုပ်တာဒီလည်းငါပါမှတကယ်တော့လည်းမမှတ်ပြီလားဗျာမှတ်တယ်ဗျာငါလှုပ်လိုက်တာအဲ့ဒါတော့အေးသောဟမတ္တမိလေဟောဒီလိုမျိုးလို့ပြောရတာပေါ့အေးသောဤငီငါပြောလိုက်တဲ့အပြောဒီခံငါဒီအတ္တမိဖြစ်ပြောသူကငါပဲကွာဟောလှုပ်လိုက်တာပေါ့ဗျာအဲ့ဒါကတော့မာနလို့ပြောရမယ်ကွာနော်မာနဆိုတာတခြားမဟုတ်ဘူးကိုလှုပ်တဲ့အရာကိုပြောတဲ့အရာကိုပြုတဲ့အရာကိုဒါငါပဲကငါလှုပ်ထတာအဲ့ဒါကိုမာနလို့ခေါ်တာကြတော့အဲအဲ့ဒါကိုငါပဲအဲ့ဒါကိုငါလှုပ်ထတာဆိုဤသောအပ္ပတ္တိလို့ပြောတယ်တကယ်လို့များကိုပြောလိုက်တာကလည်းတစ်ဖက်သူကိုသက်သက်ခံနာသွားနေတယ်ကိုပြုတ်လိုက်တာနဲ့ကိုနေလိုက်တာလည်းတစ်ဖက်သူကိုသက်သက်ခံနာသွားနေတယ်ဆိုလို့ရှိတော့အာဤသောအပ္ပတ္တိဟုတ်ပါတော့အဲဤသောဤနေသောဆိုနာဤသောအပ္ပတ္တိပေါ့နော်ဤတော့ဤငါပြောလိုက်တဲ့အပြောစီငါပြုတ်လိုက်တဲ့အပြုစီငါနေပြလိုက်တဲ့အနေစီဟုတ်တော့နော်အာငါစီနာသမိပဲဖြစ်ဟုတ်တော့ဟုတ်ငါရဲ့ငါလုပ်တာကငါငါပြတာမဟုတ်ဘူးငါပြုတ်ပြတာမဟုတ်ဘူးလို့ဖြစ်တာဗျာနော်ဤတော့အမသမိနဲ့နေတော့အမသမိဒါမာနရှိတာနဲ့မာနမရှိတာဤတော့အမသမိကဟုတ်တော့မာနရှိတာနေတော့ပတ္တမီအဲ့မှနာကိုဖျက်ပြတာပေါ်ထလိုက်တာပေါ့နော်အဲ့အဲ့လိုမျိုးလို့သူတို့ကအဲ့နာမေတော့အတ္တာဆိုတော့ကိုပြောလိုက်တဲ့အပြောပြုကိုကောင်းနေပါလို့ကိုပြောပြလိုက်ရပါပဲထင်တာဒါအနှစ်သာရရှိတယ်လို့ထင်တာပဲမဟုတ်လားဟုတ်ပြီဗျာအဲ့ကိုပြုတ်လိုက်တဲ့အပြုမှုလည်းဒီလိုပြုတ်မှုလိုက်မှပဲကောင်းတယ်ကိုမျက်နှာနေထားချိုးပြလဲဒီလိုမျက်နှာထားလိုက်မှပဲသူနဲ့တော့တော်တယ်ဟောအဲ့လိုဖြစ်သွားပြီဆိုရင်သူအကျိုးရှိတယ်လို့ပြောတာပေါ့လားတမန်သူ့ရဲ့မျက်နှာထားတာသူ့ရဲ့ပြုမှုတာသူ့ရဲ့နေထိုင်ပြတဲ့ဟာတွေကအကျိုးရှိတယ်လို့သူလုပ်ပြတာတော့အစ်သာရရှိတယ်အဲ့ဒါကနေသောအပ္ပတ္တိမဟုတ်ပဲဟောဤသောအပ္ပတ္တိမဟုတ်ပဲနေသောအပ္ပတ္တိတော့ပါနော်တမန်ပြေဆိုလိုတာတော့ပြည့်တော့ဖြတ်တာရဲ့ပြုတာရဲ့ပေါ့နော်သိမ့်တာရဲ့ဖြတ်တာရဲ့ပေါ့နော်သိမ့်တာကိုတော့ตาอังกฤษหรือเปรโลขอเลยเท่เท่หรือขอเนาะเท่ท่าได้ไม่เท่ท่าได้แล้วก็โหดนี่ไกลนี่จาไปตัวตีบาเลยเปียเนาะเท่ท่าได้เท่ท่าได้ตัวเท่ท่าได้ก็บอกเราว่าเว้ยเออคุณน่ะเท่ท่าไม่หาอูเนาะสุดยอดว่าจุตัวตู้โอ้ตะโซตะคู่ลุบปะไล่ได้ไอ้ลุบปะราลี่ตูแลจี้ตัวได้สุดเฉยเท่ท่ามาเนาะတော့ကိုအဲ့ရမျိုးလုတာအောင်ပေါ့ဗျာနော်တင်ပါဗျာအတကယ်လို့ကိုကနေပြောလိုက်တယ်ပြောလိုက်တာလေးကလည်းသူ့ကိုဂျိနတ်သွားစီတယ်လို့ဆိုလို့ချင်းအဲ့ကိုရဲ့အပြောလေးကိုသိမ့်ထားပါကတော့တင်ပါကိုရဲ့မျက်နှာအနေထားလေးကိုလည်းတစ်ဖက်ကနေပြီးတော့တစ်ခါလေဂျိနတ်ပြီးတော့ဂျီအေးပြီးတော့သွားတယ်လို့ဆိုလို့ချင်းအဲ့ဒီမျက်နှာအနေထားလည်းကိုကသိမ့်ထားပါပေါ့ဗျာတင်ပါဗျာဟောအဲ့လိုမျိုးလို့အပြုမှုရဲ့အနေထားရဲ့အပြောဆိုရဲ့အဲ့ဒီသုံးခုကိုကိုကနေပြီးတော့သတိထားပါဗျာနော်အဲ့ဒီသုံးခုကိုတစ်ဖက်သူနဲ့ကိုနဲ့ကြည်အေးဖို့ရံအတွက်ဖြစ်သလားတစ်ဖက်သူနဲ့ကိုနဲ့ပฏิပက္ခဖြစ်ဖို့အတွက်ဖြစ်သလားပฏิပက္ခဖြစ်ဖို့အတွက်ဖြစ်တယ်လို့ဆိုလို့ရှိရင်
နေတော့ပဲတမိတယ်ဟုတ်တော့ရိုးရှိဘူးဟုတ်တော့အဲအဲ့လိုမျိုးလို့ကျုပ်တို့ကနေပြီးတော့ခုနကဂျင်ကြီးတွေကိုယ့်အပေါ်မှာပြန်လိုက်တယ်ဆိုလည်းဖြစ်ဖြစ်ရိုးရှိပါမရှိဘူးဗျာရှိဘူးဟုတ်တော့တနခါတွေသွေးနေတဲ့သူတွေကတနခါအသက်ကြီးတကူကိုယ်စီကိုလာပြီးတော့ဆင်လိုက်တယ်ဆိုတာတော့ရိုးရှိတယ်ဘယ်လိုပြောမှာပါတော့เนาะအဲ့လိုပါအဲ့ဒါစင်တော့အဲ့ဒီတနခါဆက်ကလေးကိုတိတ်ထားမှာပေါ့ဖြတ်မပြရဘူးဟုတ်เนาะအဲ့ကျင်ကြီးတွေတွန့်လိုက်တာနေပြီးတော့ကိုယ်စီပြင်လာတယ်ဆိုရင်ကတော့အကျိုးရှိပါမလားမရှိဘူးအကျိုးမရှိတဲ့အတွက်နေတော့ဟာပတ်တမီဟုတ်เนาะအဲ့လိုပါအဲ့တော့ရွတ်တော့ဒါဟိုခွဲကြရကောင်းမှာမသိဘူးကြာဟုတ်เนาะဣဒ္ဓမမဤတော့ဟာပတ်တမီဟုတ်တယ်လားအဲနာမေတော့မေအေတော့မေအတ္တဟောအတ္တရယ်ဘာနာရယ်တဏှာရယ်ဟုတ်နော်တဏှာဘယ်လိုဖြစ်တာလဲလို့မေဣဒ္ဓမမှာအဲ့ဒါငါဟာလို့သိပိုက်တာတဏှာအေတော့မေတမီလို့ဆိုတာအဲ့ဒါငါလို့လို့လိုက်တာဟုတ်နော်အဲအေတော့မေအတ္တအေတော့မေတမီလို့လို့လိုက်လို့ပြောတော့ဘာသာရောနော်အဲဒီတော့မေအတ္တလို့ဆိုလို့ကျတော့ဟောသူဟောရအတ္တဒိဋ္ဌိဖြစ်သွားပြီပြောကြဆိုတော့ပြန်ပါပြန်အဲသူလူသားတော့ကျွတ်တို့တွေအတ္တနဲ့အနတ္တခွဲတယ်ဆိုတော့ချုပ်ခွဲနေတာဟောရတရားကြီးနော်တကယ်တော့မြတ်စွာဘုရားကပထမဆုံးတရားဟောတာဓမ္မသက်္ကြာတရားလို့သိတာပဲဓမ္မသက်္ကြာကို၄ရက်လောက်ကိုဟောပြီးတဲ့နောက်၅ပါးလုံးကိုဓမ္မသက်္ကြာကိုဘုံဘုံပြီးတော့သိသွားပြီလို့ဆိုတဲ့ကမ္ဘာဟုတ်ဒီအနတ္တလက္ခဏာတို့ဟောတယ်ဟုတ်နော်ဒီအနတ္တလက္ခဏာတို့ဟာတကယ်ကို delete နဲ့ကိုသိစားရမယ်ကြပဲဗျာနော်အခုကြုံပြောနေတာတွေအဲ့ဒီအနတ္တလက္ခဏာတို့ကနေမှာပါတဲ့ဟာတွေဗျာနော်မှန်ပါဗျာအတ္တဆိုတာဘာတုံးလို့မေးလို့ရှိရင်ဒီအနတ္တလက္ခဏာတို့ကြည့်ပြီးပြောရမှာမဟုတ်လားဗျာဟုတ်တယ်ဗျာအဲမာနဆိုတာဘာတုံးလို့ဆိုတာလဲဒီအနတ္တလက္ခဏာတို့ကြည့်ပြီးပြောရမှာမဟုတ်လားဗျာအဲ့ဒါဆိုတဏှာဆိုတာဘာတုံးလို့ဆိုရင်လဲဒီနတ္တလက္ခဏာတုတ်ကိုကြည့်ပြီးပြောပါမယ်။ဒီနတ္တလက္ခဏာတုတ်မှာဘာပြောတာဆိုကံနေကိုပြောတယ်။မှန်ပါဗျာ။ကံနေရာလဲနှစ်မျိုးရှိတယ်လို့ပြောကြတယ်နော်။လူအသုံးတဲ့တဲ့ကံလူအသုံးမတဲ့တဲ့ကံလူအသုံးမတဲ့တဲ့ကံနေကိုဖြတ်ပြစ်တာတော့လူအသုံးတဲ့တဲ့ကံကိုပြောရမှာပေါ့နော်။မှန်ပါဗျာ။ကဲလူအသုံးမတဲ့တဲ့ကံနေကိုလူကနေပြောနေပြီ၊ပြုတ်နေပြီ၊နေနေပြီလို့ဆိုရင်တော့ဒါရီကတော့အနတ္တကြီးဗျာနော်။မှန်ပါဗျာ။ဒါရီကတော့မာနကြီးဗျာနော်။မှန်ပါ။ဒါရီကတော့တဏှာကြီးဗျာ။သာဝတ္တနာမာနဒိဋ္ဌိလို့ဆိုရတယ်ပြောတာဟုတ်သူတော့ဟူရောက်တယ်ရောက်တယ်လုံနေကြတယ်ဗျာတဏှာဟုတ်ပေါ့နော်မာနယူပြန်တော့လဲဟူယူတီယူနဲ့ယူနေကြတယ်ဗျာနော်အဲဒိဋ္ဌိကြပြန်တော့လဲဟိုလုံတီလုံလုံနေကြတယ်ဗျာနော်တကယ်ကျုပ်တို့ဗျာပြောတာကတော့ဘုရားအာကုတ္တကံကာမကုတ္တကံယူပကုတ္တကံအာယူပကုတ္တကံဒီကံ၄မျိုးပေါ့ဗျာအဲဒီကံ၄မျိုးကိုဘယ်ကံလုံလုံအဲသူဟာတော့ဖြစ်သူပဋိပယ်ရတာတဏှာဖြစ်အောင်အဲလှုပ်တဲ့ကံကိုပေါ့ဗျာနော်အဲတဏှာမဖြစ်အောင်ဆိုတော့ဒါဖြင့်မာနရောဖြစ်ရမှာလားဒါငါလှုပ်ထားတာကဒါငါဟာအဲ့လိုမျိုးလှုပ်လို့ဖြစ်ပါ့မလားမဖြစ်ဘူးမဖြစ်ဘူးမာနလည်းလှုပ်လို့မရဘူးဘယ်လိုဆိုဒါကောင်းနေဟာဒါပြောတော့ကိုကောင်းတယ်အဲသိက္ခာနိစ္စာရရှိတယ်ဟာတယ်လေလူလူရပါမလားဗျာမရဘူးအဲကြောင့်သိရှိလေဖြုတ်ပြန်ပါဗျာနော်ဟုတ်တော့ဒီတော့ခုပဲပြောလို့တော့ကံနေကိုပြောတာနော်တဏမာနဒိဋ္ဌိကဘု து ကိုပြောတာဖြစ်တော့ကံနေကိုပြောတာနော်ကံနေကတဏမာနဒိဋ္ဌိရဲ့အဲဒါအစွဲခံနေပဲပေါ့နော်ဟိုအဲ့လိုမျိုးလို့ဖြစ်တယ်တွေ့သူတို့ကနေပြီးတော့လားအတ္တကိုသိရပါနတ္တကိုသိရပါလားဟောမသိကြတော့ဘူးပေါ့နော်အဲ့တော့အတ္တမဟုတ်တာနတ္တပဲလို့ဆိုအတ္တမဟုတ်အောင်ပြောလို့ဖြစ်တော့ဖြစ်ခုနပြောခဲ့တဲ့ကံတွေကိုအတ္တဖြစ်တယ်မသိပိုက်တော့ဘူးဆိုရင်တော့သူကအတ္တဖြစ်ပြီမဟုတ်လားတကယ်တော့အဲ့ဒီကံတွေကိုဒါငါလှုပ်ထားတာဒါငါကုတူတွေပေါ့ဒါတော့ဖြစ်ငါရဲ့ဒီအဲဝိပဿနာတွေပေါ့အားထုတ်ထားတဲ့တရားတွေပေါ့သူအဲ့ဒီလိုသိပိုက်ထားပြီဆိုရင်သူဟာအတ္တဖြစ်ပြီလို့ပြောမှာပဲဟုတ်လားဗျာဟုတ်ပါဗျာဘာလို့လဲဒါတွေသိအကျိုးရှိရင်ဒါတွေသိဟုတ်ပါနဲ့လှုပ်ပြီဆိုရင်သူ့အနေနဲ့ဒါဆိုရင်တော့အတ္တဖြစ်ပြီးမာနလည်းဖြစ်ပြီးတဏှာလည်းဖြစ်ပြီးလို့ဒီလိုပြောရမှာမဟုတ်လားဗျာဟုတ်တဏှာမာနဒိဋ္ဌိဖြစ်ပြီးဟုတ်နော်တဏှာမာနဒိဋ္ဌိဖြစ်တဲ့အတွက်အဲ့လိုဖြစ်တဲ့ဟာကိုသူသိသိပိုက်တာတကယ်အတ္တလို့မသိသိပိုက်မယ့်အရာကိုအတ္တလို့တအားသိပိုက်ထားတယ်လို့ဆိုတဲ့အခါကျတော့
ဲ့လိုမျိုးလို့သိပ်ပိုက်ထားတဲ့အာမျိုးကိုအဲယူမောပါမှာပေါ့တော့ဒီမောတဲ့အခါကျတော့အဲသူကျော်ဆိုအမှုတို့မဟုတ်တာဆိုရင်တော့အဲယူမောပြီဆိုရင်တော့အတတ်တာပါပဲလို့ပြောတာပေါ့နော်အကဘာကုတို့ယူမုန်းကြတော့ယူမုန်းတော်ယူမုန်းနဲ့လူကမရှိဘူးဗျာတော့အဲကောင်းထင်တယ်ဗျာအဲ့ဒါရောတကယ်တော့မက်တာပဲဘို့လားဟုတ်ပါဗျာအဲအဲ့လိုပဲယူပါရီအာယူပါရီကိုပွားပြထားတယ်ဆိုတော့အဲ့ဒီပွားပြထားတဲ့ဟာတွေကိုကောင်းတယ်လို့ထင်နေပြီလို့ဆိုတဲ့ခါကျတော့အဲ့ဒါကကအတ္တဖြစ်တာပေါ့လားဗျာအဲ့ဒီအတ္တဖြစ်နေတာကြီးကိုသူသိမ့်ပိုက်ထားတယ်ဗျာအတ္တသိကြီးသွားတာပေါ့နော်အတ္တသိကြီးသွားတဲ့ခါကျတော့ဒီလိုတော့ဆင်းရဲတော့ဘယ်တော့မှမပြေတော့ဘူးလို့ပြောကြတယ်နော်။ဒါတရားတော့လဲကိုလဲနေရတာပါပဲဟုတ်နော်။တေးပြီးတော့ဟိုဘွားသွားဒီဘွားသွားသွားတာကိုဒါများလဲတာပြောတာမဟုတ်ဘူးနော်။မှန်ပါဗျာ။အဲဒီကောင်းနဲ့ထင်တဲ့အားတွေထက်ထက်လောက်တာကိုဒါများလဲတယ်လို့ပြောတာကြာနော်။မှန်ပါဗျာ။သူမတည်ခင်ပေါ့ဗျာ။အဲအဲ့လိုမျိုးလို့လဲပြီးတော့နေတာ။အဲ့လိုလဲနေရတော့မေးဟိုတဏမာနတိတရားပဲလဲနေသေးတာမဟုတ်လားဗျာ။မှန်ပါ။အဲ့တော့အဲ့ဓာတွေကိုအဲ့လဲနေသေးတဲ့အားတွေကိုကြောက်ရတယ်တော့ကျွတ်ရနေပြီသိမ့်ပိုက်ရမှာလားမသိမ့်ပိုက်ရမှာလားမသိမ့်ပိုက်ရအောင်အဲ့ဒီမသိမ့်ပိုက်တဲ့အရာကိုအနတ္တလို့ဆိုသိမ့်ပိုက်ကြနေလို့ဒီလိုဆိုရင်အဲ့လိုဒီပစ္စည်းလေးတစ်ခုကိုအမုန့်ကြိတ်ပြီးတာဒီအမုန့်ကိုတခါချီအမုန့်မှာကျေသွားကိုမရှိတော့ဘာမှမရှိတော့လုံနိုင်တာအနတ္တလားဟုတ်တော့လားနော်အနတ္တဟုတ်ရဲ့လားဟုတ်ပါဘူးဟုတ်ဘူးဗျာဟုတ်တော့ဘယ်တရပစ္စည်းတွေဆိုဖြစ်ဖြစ်အမမရှိအောင်လုပ်ပြလိုက်နိုင်တာကအနတ္တပုဂ္ဂိုလ်ဟုတ်နော်ဘယ်နံပစ္စည်းတွေပဲဖြစ်ဖြစ်အကုန်လုံးအဲနံပစ္စည်းတွေတစ်ခုနဲ့တစ်ခုဆက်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 ပြီးတော့သွားနေတဲ့ဟာကိုမချက်သေးတော့ပဲတစ်ဖြတ်ပြီးဆက်ပြီးဆက်ပြလိုက်တဲ့အခါကျတော့အဲ့နံနေရာလေးဖြစ်တဲ့နေရာမှာတင်ပြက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 ်သွားနေဟုတ်လားဗျာမှန်ပါဗျာကဲအဲ့ဒီနံနေပြက်တာရောအနတ္တဟုတ်ရလားမဟုတ်ဘူးဗျာအေးအဲ့လိုဆိုတော့အနတ္တကိုရုပ်တည်အနတ္တပဲနံနေအနတ္တပဲနဲ့လှုပ်သွားပြီလို့ထင်တော့ကဲကြိုက်ပါတော့ဗျာ။မကြိုက်ဘူးဗျာ။အဲ့ဒါပေါ့။အဲ့လိုမကြိုက်ပြီပဲလို့လည်းပဲ။သက်ရှိရှိပါလို့ဆိုတော့အဲမျက်စီတို့နားတို့နှာခေါင်းတို့ရှားတို့ကိုယ်တို့ဆိုတဲ့အားတွေကလည်းရုပ်တွေပဲဗျာနော်။အဲအသံတို့အခြေတို့အနံ့တို့အရသာတို့အတွေ့အကြုံတို့ဆိုတာလေရုပ်တွေပဲမဟုတ်လားဗျာ။အဲ့ဒီမျက်စီနဲ့အဲခြင်းနဲ့အသံနဲ့နားနဲ့အဲ့လိုပဲပေါင်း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 ပြီးကြလားမြင်စိတ်တို့ရှားစိတ်တို့ဆိုတာကနာနေမဟုတ်လားဗျာ။အဲ့ဒီနာနေပဲဖြစ်ဖြစ်ရုပ်တွေပဲဖြစ်ဖြစ်စက်ချခုကြည့်တာကိုတစ်ခုတိုင်းတစ်ခုတိုင်းကိုလက္ခဏာတင်တယ်ဆိုပြီးတော့ဒီကုန်းရဲ့တိပိတ္တကတရားတော်ကြီးကလည်းလက္ခဏာတင်သွားတယ်ဗျာနော်လက္ခဏာတင်တာမှတခါတည်းလင်္ကာကြီးထိုးပြီးတော့နော်အဲမျက်စီကူသည်ဤယုတ်ဒီလီမျက်စီကာလပတိကြပဲခဏဖြစ်လျက်ခဏပြက်ဤတဲ့ဟောသူချပြီးသွားတာလည်းနော်ဒါအနိစ္စလက္ခဏာပဲပေါ့တော့ပြပြငတန်နှိတ်တဲ့ဓာတ်ဖြင့်တရားမစဲလွန်ဆင်းရဲဤတဲ့ဟောဒုက္ခလက္ခဏာတဲ့ပါတကယ်တော့ဒုက္ခလက္ခဏာတရားမဲ့ဟာလည်းမဟုတ်ဘူးအနိစ္စလက္ခဏာတရားမဲ့ဟာလည်းမဟုတ်ဘူးဟုတ်နော်ပါဗျာထိုင်မြဲကြောမှာနှိမ့်မပါဘူးလို့ဆိုတော့ဟောအနတ္တဒါနှိမ့်မှာမရှိဘူးလို့သူပြောနေတာတော့ဆိုတော့အမုံလေးကိုခြေလိုက်လို့ရှိရင်တုံ့ညက်ဆိုင်သွားတာပါပါဗျာတုံ့ညက်ဆိုင်သွားပြီဆိုဘာနှိမ့်ရှိတယ်ရှိရောခိုင်မြဲကျော်မှာနှစ်မပါဘူးလို့ဆိုတော့ကဲဒီမျက်စိကြားစိတ်တွေရောမျက်စိတွေရောအချင်းတွေရောကိုသူအနတ္တတင်သွားတာပေါ့ဗျာဟုတ်ဘူးရရနော်အဲခိုင်မြဲကျော်မှာနှစ်မပါဘူးငါငါဥစ္စာဟောသူ့သဘာဝအနိစ္စနဲ့ဒုက္ခအနတ္တမှလာသွားရည်တဲ့ဒီပါဠိလိုလည်းပြတ်တတ်ပြရပါနော်ပြီးတဲ့အခါကျမှငါငါဥစ္စာငါလေးပြဟုတ်ဟောခုနကအဲငါလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးငါလေးပြလည်းမဟုတ်ဘူးလို့ဆိုတော့တော့မဟုတ်ရင်ဖြစ်ပါဟုတ်ဘာတစ်ခုမှမဟုတ်ကြသည်ဒီမှာဆက်ဆက်ခြီးွားတပါးတကားတဲ့သဘာဝမဟုတ်တော့ဘူးလို့ပြောတာလေနော်ကဲအဲ့ဒါကိုဝဲကျွတ်တော့နေပြီးတော့အနတ္တတရားလို့ဒီလိုမျိုးလို့မှတ်ကြတာဟုတ်လားဗျာနော်ဟုတ်ဘူးနော်တကယ်ကတော့နော်အနတ္တတရားဆိုတာနတ္တတရားနဲ့အတင်းခံရတဲ့အရာကကံနေပါဗျာအဲကံဘာကံနေတော့လို့မေးလောကီကံနေဟုတ်နော်အဲအကုသိုလ်ကံကာမကုသိုလ်ကံယူပါကုသိုလ်ကံအာယူပါကုသိုလ်ကံအဲ့တော့ဒီကံတွေကိုမှတ်နေအောင်ကိုကြည့်အောင်လုပ်ကြလိမ့်မယ်ပြောရတော့နော်ဟုတ်ကြည့်နေမှဒီကံတွေကိုသွားနေပြီးတော့ဒီနတ္တလက္ခဏာရောက်
ပြင်နေလေးပဲဗျာနော်မှန်ပါဗျာကံဟိုသူများပြောလို့သာကံလို့ပြောရတယ်သူများလှုပ်တာမြင်လို့သာကံนี่လှုပ်နေတာလို့မြင်ရတယ်ကံတော့ပြင်သိမသိဘူးလို့ဆိုလို့ရှိရင်တော့ဖြင့်အတ္တထက်အောင်ပြင်နိုင်ဘူးဗျာနော်မှန်ပါဗျာအဲလိုဖြစ်တဲ့အတွက်တရားမှာတော့ကံကလွဲလို့မရှိဘူးကံဆိုတာလူရဲ့အပြောနဲ့အပြုနဲ့အနေနဲ့ဒီသုံးခုပဲမဟုတ်လားမှန်ပါဗျာဒီလူကြီးကိုပြောတာလည်းမဟုတ်ဘူးဒီလူကြီးရဲ့လှုပ်ပုံရှားပုံနေပြောတာလည်းမဟုတ်ဘူးဟုတ်နော်အဲဒီလူကြီးရဲ့နာနေကိုပြောတာလည်းမဟုတ်ဘူးဟုတ်ပါနော်တကယ်တော့ဘာတုံးလို့မေးလို့ရှိရင်တော့ပြည့်ဒီလူရဲ့အပြောတွေအပြုတွေအနေတွေဟုတ်ပါနော်အဲဒါဟုတ်ပဲကံလို့ပြောနေတာဟုတ်လားအဲအပြောအပြုအနေကလေးကိုပဲကံပြောတာဆိုတော့ဒီကံနဲ့အပြောအပြုအနေတိုင်းဟာကံလားသိတော့ဟုတ်ပါဘူးဟုတ်တော့တပတ်သူနဲ့အရှင်းမပြေလောက်တဲ့အပြောတပတ်သူနဲ့အရှင်းမပြေလောက်တဲ့အပြုတပတ်သူနဲ့အရှင်းမပြေလောက်တဲ့အနေဟုတ်တော့လားအဲ့ဒီအရာဟာကံမြောက်တဲ့အရာပဲဘာကံလဲရတော့မေးနဲ့ဟုတ်တော့ဘာကံလဲရတော့သူလုပ်တဲ့အတိုင်းထားတယ်သူကနေပြီးတော့အကုသို့လုပ်ရင်အကုသို့ကံကာမကုသို့လုပ်ရင်ကာမကုသို့ကံဟုတ်တော့ကဲဆိုကြပါစို့အူအုပ်ကျော်နဲ့တော်ကြီးသေးတဲ့ဆရာမေးတယ်အာဦးကျော်ကဘယ်ဟာကြီးပေးချင်လိုက်တာပေးချင်လိုက်တာနဲ့ဖြစ်နေတယ်ဆိုတော့တော်ကြီးတွေကမပေးချင်ဘူးလေပေးကြည့်ပါလားဟောဒုက္ခရောက်ပါမယ်မဟုတ်လားရောက်ပါဗျာဘယ်လိုရောက်ပါဆိုကိုပေးတယ်ဆရာပေးတာမကောင်းဘူးလားကောင်းတယ်ပေးတာကောင်းတယ်ကောင်းပြီပဲလို့လည်းပဲအဲတော်ကြီးတွေကမပေးချင်ဘူးလို့ဆိုရှင်တော့တော်ကြီးတွေနဲ့တော့ဘာတူကဆက်ပြပြီဟုတ်ပါလားပေါ်စေတော့သူကပေးသူသူကမပေးခြင်းသူဟုတ်တယ်လားနော်အပတိပကပြရပြီလို့ဆိုလို့ရှိရင်ဒါတော့ဘာဖြစ်တယ်လဲလို့ဆိုလို့ပြတော့အဲဒီဒါတော့ကံမြောက်သွားပြီလို့ပြောကြတယ်နော်အဲတကယ်လို့ကိုကသူများဟာကိုလူယူမယ်ဟုတ်ပါတော့တော်ကြီးကသူများဟာကိုလူယူခြင်းနဲ့တဲ့ဩဦးကျော်ကသူများဟာလူယူတာမကျက်ဘူးလို့ဆိုလို့ရှိရင်ဦးကျော်နဲ့တော်ကြီးကအဲငကုတ်စိတ်ပေါက်ပြီးနေကြတာပေါ့လားအဲဒါတို့လေမရမြောက်နေနေတာပေးပါလို့တဲ့ငါလုတ်ချင်တာကိုယောက်ျားကမလုတ်ချင်လို့ကြိုက်ဘူးဟုတ်တယ်မလားနော်အဲ့ဒါကိုမလုတ်ချင်လို့ချင်ဒါတော့လုံးပါပဲတော့ကံကတော့မြောက်သွားပြီလို့ပြောကြတယ်နော်အမှုကနေနော်အဲအဲ့လိုမျိုးလို့တုံးနဲ့တုံးကြမှာပေါင်းရောင်းနေကြနေကြတယ်လူတုံးနဲ့တုံးကြမှာပฏิပက္ခဖြစ်အောင်အပြောမျိုးပြောတယ်အပြုမျိုးပြုတယ်အနေမျိုးနေတယ်လို့ဆိုချင်တာကြမယ်ဗျဟုတ်တော့အဲ့တော့တတ်နိုင်ကြမြတိကူကမပေါင်းမဲနဲ့လည်းနေလို့မရပါဘူးဟုတ်တော့ကို့မွေးပေးတဲ့အမေနဲ့ကိုနဲ့ပေါင်းရတာပေါ့ကို့မွေးပေးတဲ့အဖေနဲ့ကိုနဲ့လည်းပေါင်းရတာမဟုတ်လားကို့မွေးပေးတဲ့မွေးချစ်သားချင်းနဲ့ကိုနဲ့ကပေါင်းရအောင်လားပေါင်းရတယ်ပေါင်းရတာပဲတော့ကိုကိုယ်တိုင်ကြိုက်လို့ရှားယူထားတဲ့ကိုဘိန်းကနဲ့ကိုယောက်ျားနဲ့လည်းပေါင်းရအောင်လားပေါင်းရတယ်ဗျာကိုကနေမွေးပေးထားတဲ့သားရီသမီးတွေနဲ့လည်းပေါင်းရအောင်လားဒီတဲ့ကကိုကလှုပ်လှုပ်နေပြီဆိုရင်တော့လှုပ်ရှင်နေတဲ့အလုပ်သမားတွေလည်းမပေါင်းရဘူးလားပေါင်းရတယ်ဗျာပေါင်းရတယ်ရပြည့်တပုတ်တစ်ခေါက်ညီတော့အဲ့ဒီပေါင်းရတယ်တပုတ်တစ်ခေါက်ညီကတကယ်တော့ကိုကသူတို့နဲ့ဘယ်လိုမှမပြေလည်တဲ့အပေါင်းမဖြစ်အောင်ပေါ့ဗျာအမှန်ကြားလေးနဲ့ပြောမှာပေါ့လားအရိယာမောင်လေးပေါ့နော်အဲအဲ့လိုမျိုးလေးပေါင်းတယ်ဆိုရင်တော့တကယ်တော့အရိယာစနစ်ကိုရောက်ပြီဆိုရင်မပြေလည်မရှိပါဘူးဗျာနော်ပါဗျာလေလိုရီယာစနစ်ကလေးနဲ့ကိုကနေပြုတ်နေပြီပြောနေပြီနေနေပြီလို့ဆိုလို့ရှိရင်ဘယ်နည်းနဲ့မှမပြီးလဲတာမရှိတာဖြစ်တယ်အတွက်ဟုတ်ပါတော့အဲအဲ့ဒီအရိယာစနစ်ကလေးနဲ့ပြောနေတာပြုတ်နေတာနေနေတာမျိုးလို့ဖြစ်ရမှာပေါ့နော်မှန်ပါဗျာအဲ့လိုမျိုးလို့ဖြစ်အောင်ကိုခင်းဆိုင်ပါဗျာကိုပြောတယ်ဆိုရင်ငါပြောတာအရိယာစနစ်ကိုကြိုက်လားငါနေတာအရိယာစနစ်ကိုကြိုက်လားငါပြုတ်လို့တာကတော့ဟောအရိယာစနစ်နဲ့ကြိုက်ကြလားလို့ဒါဟုအမြဲတမ်းသုံးသပ်နေရပါဗျာနော်တမန်ပါဗျာအဲ့လိုသုံးသပ်နေရောမှားသွားတယ်ဆိုကွာခက်လိုက်ဟုတ်တယ်မလားနော်အေးဒါလေးတော့ခုလိုပါဟာတာမှားသွားတယ်ပေါ့ဗျာနော်အဲ့ဒါကိုတတ်နေသမျှအထူးအထူးအဖြစ်အဲဒိန်းနှစ်ယောက်ကနေပြီးတော့အဲစူပေါင်းပြီးတကလာလင်မယားလောက်ကြတယ်ဒါတော့ပူဆိုးတာပေါ့နော်အကုတ်မွေးပေးတဲ့မိဘနဲ့ကိုနဲ့ပေါင်းရတာအသိမခံဘူး။တမန်ပါဗျာ။ကိုယ့်ရဲ့မွေးချင်းအချင်းချင်းကလည်းပဲကလေးတွေပေါင်းရတာဖြစ်တဲ့အတွက်သိမခံဘူး။ဒါလည်းခက်တော့ခက်တာပါဗျာ။ကလေးချင်းလည်းစကြတာပဲ။ဟုတ်ပါတော့။ဦးကျော်လည်းငယ်ငယ်ကရံဖြစ်ခဲ့ကြတယ်ရှိမှာပါပဲနော်။ရှိပါပဲ။ဘယ်မွေးချင်းမှဒုံးနဲ့ဒူရမဖြစ်တဲ့မွေးချင်းလို့ဆိုတာမရှိတဲ့လောက်ရှားပါတယ်ဗျာနော်။တမန်ပါဗျာ။အကြည့်သေးဘူးလေ။အဲရှိမှာပဲနော်။အဲဘသူဖြစ်ဖြစ်ရှိပါတယ်ဗျာတော့အဲ့တော့သလိုတာတော့ဖြင့်ဒါပေမဲ့ဘသူဖြစ်ဖြစ်ရှိပဲနည်းနည်းတော်သေးတယ်လို့ပြောကြဆိုမွေးချင်းချင်းတို့မိဘနဲ့သားသမီးတို့ဖြစ်တာတော့ပေါ့နော်
ဲလင်းနေမရဆိုတဲ့ဟာကတော့ဒိတ်မြောက်ကနေပြီးတော့သူ့ပေါင်းပြီးပေါင်းညားတာဘူးဗျာနော်ကို့လူတစ်ခုနဲ့ပေါင်းညားတာကို့လူတစ်ခုဆိုတာကို့အနေနဲ့ဒါသူ့လည်းအပေါ်ပြစ်ကို့လည်းအပေါ်ပြစ်ဆိုတာလို့ပေါ့နော်ဒီမှာအဲသူလည်းပဲတယောက်တည်းနဲ့အဲမကြီးမချမ်းမနေရအောင်ငါလည်းတယောက်တည်းနဲ့မကြီးမချမ်းနေမနေရအောင်အဲ့လည်းပဲအရင်ကြဆုံးပြုမဲ့သူ့ပဲလူပြောသူ့လည်းပဲအရင်ကြဆုံးပြုမဲ့သူ့ပဲလူဖြစ်နေတာဒီတိုင်းပဲဆိုတာမျိုးလေးပေါ့ဗျာတော့အဲ့ဒါမျိုးကတော့ဒါတကယ်ကိုအတိနဲ့ပေါင်းအောင်ပါတော့အတိနဲ့ပေါင်းမယ်ဆိုတဲ့ငါပြောမှားတယ်ချက်ချင်းပြင်ငါပြုမှားတယ်ချက်ချင်းပြင်ငါနေထိုင်မှားတယ်ချက်ချင်းပြင်ဟုတ်ပါတော့အဲ့လိုပဲအဲသူ့ပြုမှားပြီလို့ပြင်လဲအာခင်ဗျားမှားနေတယ်မင်းကမှားနေတယ်ဟုတ်တယ်မနော်အဲ့လိုမျိုးအမှားတာကိုမသိတဲ့သူကမသိနေလေသိတဲ့သူကနေပြီးတော့ဖြစ်တင်တာမဟုတ်ဘူးအဲပြောရစင်တော့ပြင်နိုင်ဖို့ရအတွက်ထောက်ပြပေးတာပေါ့နော်အဲအဲ့လိုမျိုးကလေးနဲ့ကိုကနေပြီးတော့ပြောပြရမှာပေါ့နော်တကယ်တော့အပြစ်တင်တာနဲ့ခုနတော့ကဒီပြင်ဖို့ရအတွက်ထောက်ပြတာနဲ့ကတော့တခြားကြည့်ပါဗျာနော်ဆင်ပါဗျာအဲအပြစ်တင်တာကတော့ပူပြီးတော့ဟိုတစ်ဖက်ကခတ်ပြင်းမှာပေါ့နော်အဲတကယ်လို့အဲ့လိုပဲသူ့ကိုအပဒါကြည်ရတဲ့စိတ်ဓာတ်နဲ့ထောက်ပြတာတွေကတော့ဒီဘက်ကကျေးဇူးတော်တင်ပါပဲမို့လားတင်ပါဗျာအဲအဲ့လိုမျိုးလိုဖြစ်ခဲ့လို့ရှိတာအဲ့လိုမျိုးလိုသာလောက်ကြတယ်ဆိုတော့ရောက်တဲ့တောင်ဟာတကယ်ဒါပြောပြအနေရကောင်းတဲ့ဆုံးဖြစ်ဖြစ်ကောင်းကောင်းသွားကြပါနော်တင်ပါဗျာကောင်းကောင်းသွားလို့ရေကောင်းသွားတဲ့အတွက်လက်တွေလည်းအကျိုးရှိမယ်ဟုတ်တော့အဲ့လိုကောင်းတာကြောင့်မလို့အဲ့ဒီကံဒီလည်းပဲကုန်သွားလိမ့်မယ်တော့အဲ့ဒီကံနေကုန်သွားတဲ့ကအဲ့ဒီကံနေကိုသိသိတဲ့ကြအဲ့ဒီကံနေဟာဩဘာလို့မသိပတ်ရမယ်ဟာဒီပါလားအတ္တတွေပါပါဟောကံတရားပေါ့နော်အဲ့မသိပတ်ရမယ်ကံနေဖြစ်တဲ့အတွက်သူကနေပြီးတော့မသိပတ်ခဲနဲ့သူကနေတော့ရှောင်ခဲ့တာဟုတ်နော်ရှောင်တာကျင့်တာအကျင့်ပဲဗျာနော်ဒါအရိယပဲအကျင့်ပဲဗျာနော်အဲကြောင့်မလို့အဲ့ဒါကိုဒီနေ့အတ္တလက္ခဏာကိုဟောရင်းကနေပြီးတော့အဲဒီနတ်လက္ခဏာရဲ့လက္ခဏာရှင်ပေါ့ဗျာနော်ဒီကံတွေကိုပြည့်ထက်မြင်ဖြစ်အောင်တတ်တယ်ပဲမကျင့်မမြင်ဘူးဗျာမှန်ပါဗျာအဲကျင့်မှပဲမြင်မှာဖြစ်တယ်ဆိုတော့ပြည့်ထက်မြင်ဖြစ်အောင်လည်းပဲတတ်နေသမျှအထိကြိုးစားပြီးကျင့်ကြပါလို့သူပြောရမယ်နော်မှန်ပါဗျာအဲဆိုကြပါစို့ဒါဥသိလိုက်မြင်တော့ဆိုရင်လည်းပဲဒါဘုရားရှိခဲ့တာပဲနော်အဲဘုရားရှိခဲ့ပြီမလို့လည်းပဲမရနဲ့လည်းပဲအချင်းကတော့မပြေဘူးလို့ပြောကြတယ်နော်အမပြေလို့ဘူးလို့တောင်းမှပေါင်းရောက်ပြီးမနေနိုင်တော့ဘူးလို့ပြောကြတယ်နော်ဟုတ်ပြီပေါင်းရောက်ဖို့ရန်တော့တစ်ခါကလက်ကမ်းကမ်းလာပြီးကိုယ်လည်းပဲကမ်းလာရတော့ရှိနေတယ်လို့ပြောကြတယ်ဗျာနော်ကဲပြပြီးကမ်းလာကြပြီဆိုတော့တို့ကတော့ဟေးဘယ်နည်းနဲ့ဖြစ်ဖြစ်တယောက်ကိုတယောက်ဟာတော့ဖြင့်ဟိုကပေးထားမှကိုဖြစ်မယ်ဗျာပေါ့နော်အဲငါပြောလိုက်တဲ့အမှားပြုတ်လိုက်တဲ့အမှားနေလိုက်တဲ့အမှားရှိတယ်သူရဲ့အော်ပြပြောပြပေးပါ။မင်းပြောလိုက်တဲ့အမှားဖြစ်တဲ့အပြောမှားတွေအပြုမှားအနေမှားရှိလို့ချင်းမင်းငါကြမလို့ဘူးပြောပြပေးမယ်။ဟုတ်လားနော်။အဲမင်းပြောပြရဲမင်းတန်းနေကြပြချင်တယောက်ချင်းငါလည်းမင်းပြောပြရဲငါငါလှုပ်ထားတဲ့ကမှားနေတာကိုမင်းပြောပြရဲတန်းနေကြပြချင်တယောက်ချင်းပဲ။ဘယ်လိုပြန်ကတိပြုပြီးထားကြလို့ချင်းကတော့ဟုတ်နော်။အဲဒီသူတွေဟာကံရှိပါတော့ဗလားနော်။လေသုံးခုလေမြာကမရှိတော့ဘူးသူရှင်ကိုဗစ်19ပေါ့ချက်တယ်လည်းကမပြောပါတော့ဘူးပေါ့တော့အဲနောက်တော့ဒီလောကလုံးနဲ့ဆက်ဆံတဲ့အခါမှာဘဝဆက်ဆံတဲ့အခါမှာသာမမြောက်ဆက်ဆံပါပြီလို့သူရှင်ကဩဟိုဒီအနတ္တနေပြီးတော့လွတ်မြောက်သွားမှာလို့ပြောရမှာပေါ့တော့မှန်ပါဗျာတကယ်တော့အနတ္တကကျုပ်တို့ထက်ရမှာမဟုတ်ဘူးတော့မှန်အနတ္တကကျုပ်တို့လွတ်မြောက်ရမှာဟုတ်တော့မှန်ပါဗျာပြောဆိုကျုပ်တို့မျက်နာကိုအဲကြည်ကြီးကုန်တဲ့ပုံတည်းကအဲ့နဲ့တရားကျုပ်တို့မျက်နှာကိုလာဆင်တယ်။အဲ့ဒါကိုသိထားပါဗျာ။မသိထားရဘူး။သိထားရဘူး။ဟုတ်ပါတော့။အဲသူ့ကိုတတ်ဆင်ပြရမှာပေါ့နော်။မှန်ပါဗျာ။ဒါအနတ္တပဲဗျာ။တော့အကျိုးရှိဘူးလေ။အဲအကျိုးပြတ်တာပေါ့တော့။အဲမျက်နှာကိုဒီကြည်ကြီးတွေကြည်ကြီးတွေဆင်တယ်လို့ဆိုတော့ပြတ်တာဖြစ်တဲ့အတွက်အဲ့ဒါကိုအနတ္တဆိုအောင်ပဲ။အဲ့ဒီအနတ္တကိုကျုပ်တို့ကနေပြီးတော့ဖြတ်ပြရသိတော့တယ်ထောက်ပြရပါဗျာတော့မှန်ပါဗျာအဲအဲ့လိုပေါ့အဲနတ်တာဖြောက်ပြတယ်ဆိုနတ်တာဖြောက်နတ်တာနဲ့ဖြောက်ပြတာဘာကိုဖြောက်ပြတယ်ဆိုကံတွေကိုဖြောက်ပြတာမှန်ပါဗျာဒီကံတွေကိုဖြောက်မပြနိုင်ရဲ့နတ်တာမဖြောက်ဘူးမှန်ပါဟုတ်တော့အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တတ်နိုင်သမျှဒီကံတွေကိုဒီဆိုင်ပြီးကြလားဒါပြုပြနိုင်ကြပါသည်လို့သူပြောရပါဗျာတော့မှန်ပါဗျာကဲတော့ပဲဟောလိုက်ပါဗျာဒါကိုဝတ်စားနိုင်ကြတဲ့
ဝတ္တရပြိမာပြည့်နေသုံးကျင်လောက်သာလို့ပြီးဒီလိုချုပ်ကြပါလို့ရာသာသာသာ